သမုပ္ပါစာရမရသေးတဲ့လူများပြီးတော့ဒီမှာလာကြတော့အခုဝေလိုက်တဲ့ပဋိစ္စသမုပ္ပါစာရွက်နှစ်ပြင်ကတစ်နေ့လေးလာတစ်ဖက်ကတစ်နေ့လေးလာလူအောင်များကတော့လေးလာပြီးသားထားပါတော့လူတွေများအခုကအဲ့ဒီနှစ်ရက်အတွင်းမှာကြက်ကြက်ကြီးလေးလာပြီးပါလေးလာဖို့ဆိုတာကကျက်ဝိုင်းထဲမှာပါတဲ့အတိုင်းဒီတစ်ပတ်မှာလိုက်တဲ့လူများတော့ခုမှမြင်ဘူးခုမှတွေ့ဘူးကျက်ဝိုင်းထဲမှာပြထားတဲ့အတိုင်းပထမ10ဝိုင်းဒုတိယ10ဝိုင်းတတိယ10ဝိုင်းသရုတ်ထ10ဝိုင်းပင်စမ10ဝိုင်း10ဝိုင်းအလုံး9ရာကြီးပထမအပေါ်ဆုံးအထက်က10ဝိုင်းအထက်ကတွင်းထားတဲ့စာလုံးလေးတစ်လုံးချင်းပြက်အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သလရဏဖတ်တဝေဒနာတဏှာဥပါဒံဘဝဇာတိသရမရဏအဲဒီပြက်ထားဒါလေးတွေပြက်ထားမှလုံးစီပတ်ပြီးနှုတ်ထဲရနေမှဒီကပဋိစ္စသမုပ္ပါပြတော့ကောက်ခံငင်ကနဲ့အတိတ်ပဲရတာမှတ်နိုင်မယ်ဒီလိုမှကိုယ်စားတဲ့ရနေလို့ရှိရင်ဘာပြောလို့ပြောမှမသိဘယ်လုံးပြောနေလို့ပြောမှမသိဘယ်ရှိရောက်သွားလို့ရောက်မှမသိဒီလိုဘာမှမသိလို့ရှိရင်လည်းခရီးကမတွင်ဘူးလိုက်ရကျိုးလည်းမနှက်နာကျိုးလည်းမနှက်ဒါကြောင့်ကျူရင်ပြီးတော့လေးလာထားပါလို့ညာရမလေးနာနိုင်တော့မဲအဲဒီအပေါ်ဆုံးစက်ဝိုင်းအထက်ထင်းပါတဲ့ဝိဇ္ဇာသင်္ခါရတဏှာဥပါဒံဝိဇ္ဇာသင်္ခါရဝိညာဏဥတ္တလရဏဖတ်တဝေဒနာတဏှာဥပါဒံဘဝဇာတိစရမရဏဆိုတဲ့အဲဒီစလုံးတော်ရအောင်ကြည့်ဒါတနည်းတော့ကြည့်လဲရတာပါပဲတနည်းနဲ့မရရင်နောက်တနေ့ဆက်ကြည့်ဒါတော့မကသေးဘူးမနေ့ညရချင်းပြပါရမှားဝါစုလက်ပြီတို့တရက်နေလည်းပဲဝါကတ်တဲ့နေ့မို့လို့သင်္နာမဖွင့်ဘူးလို့ဝါစုတဲ့နေ့ဝါကတ်တဲ့နေ့ဝါစုရကိစ္စဝါစုသင်္ကန်းကတ်ထားနဲ့ဝါစုကန်းကတ်ထားနဲ့ဒီချိန်ကတော့လည်းသင်္နာဖွင့်လို့မဖြစ်ဒါကြောင့်နှစ်ပြင်ကတရက်တစ်ဖက်ကတရက်ဘယ်နှက်ကလောက်ရတရက်3ရက်ပိတ်3ရက်အတွင်းမှာလေးလာနေတဲ့တတိရှိပါတယ်ဒီတော့မှဝါစုလာပြီးတော့2ရက်နေညမှသင်္နာပြန်ဖွင့်မယ်လို့ဒီတော့ဒီဝေးထားတဲ့စာရဲ့လည်းပဲရိုးရိုးသေးသေးနဲ့ကိုယ်ွယ်ကြပြီးကကြဒါဓမ္မဇေဒီခေါ်တယ်ဒီလေးမျိုးတဲ့ဓမ္မအပါဝင်ဒါတွေမကဘူးဒီပဋိစ္စသမုပ္ပါဆက်ရတဲ့ပါတဲ့တရားတွေကိုယ်ရင်အားဖြင့်ပြတ်မှတ်ပြီးထားလို့ရှိရင်ကိုယ်ဝင်းထဲမှာဒီတရားတွေရရလို့ရှိရင်ကိုယ်ကိုယ်တိုင်လည်းဓမ္မဇေဒီထိုက်တယ်လူနာဥက္ကပူဇော်တိုက်တယ်ပဋိစ္စသမုပ္ပါတရားဆိုတာအမှန်တမ်းလည်းပဲနာခဲ့ကြားခဲ့ဒါကြောင့်လဲဆိုတော့ဘုရားတခုပွင့်တော်မူမှတစ်ခါတစ်ခါဟောတဲ့တရားသာသနာ့ဘာအခါပဋိစ္စသမုပ္ပါတရားကြီးနာကျင်တယ်ဆိုပြီးတဲ့ဟောပြီးပြောပြီးမရှိလို့မနာရဘူးဒါဘုရားပွင့်တော်မူတဲ့အချိန်အခါမှပေါ်ပေါက်လာတဲ့တရားကြီးေဝနာမုံမြတ်တဲ့တရားခေါ်ဒါကြောင့်ဒီပဋိစ္စသမုပ္ပါတရားလည်းပဲအမတန်ခက်ခဲတယ်အမတန်နည်းနည်းတယ်ဆိုတဲ့အဓိပ္ပာယ်ရထနာကြည့်မှလည်းပြီးလိမ့်ဒါကြောင့်လည်းသင်္นานရဲ့ပထမပိုင်းဒုတိယပိုင်းတတိယပိုင်းလောက်မှာထားမဟောပဲနဲ့နောက်ဆုံးလာပြီးတော့ဒီပဋိစ္စသမုပ္ပါကြီးပြတာတခြားမဟုတ်ဒီတရားကိုလက်ခံနိုင်အောင်နာနိုင်အောင်မှတ်နိုင်သားနိုင်အောင်ညာအခြေအားဖြင့်ရင့်ကျက်ပါစေဆိုတဲ့အနေအချင်းတော်တော်ကြီးပဲအပေမအနွမ်းနဲ့ခံပြီးတော့တတ်ရောက်လိမ္မာအောင်သင်ကြပြတာပေးလို့တော်တော်ကြီးကိုအသိဉာဏ်လေးတွေရင့်ကျက်လို့လက်ခံနိုင်လောက်တဲ့ဉာဏ်အိန္ဒြေရပြီဆိုတော့တဲ့အခါကာလမှာဒီပဋိစ္စသမုပ္ပါပြရတယ်ဒါကြောင့်တချို့လည်းပဲတရားအစီအစဉ်မတည့်လို့အပမခံပြီးတော့ကိုယ်ကဟောပြီးပြောပြီးတဲ့နာကြတဲ့ပုဂ္ဂိုလ်များမှာသိကြပဲပေါ်ရေမတင်သလိုပဲပြောပြီးတဲ့လျှောကြသွားတာဘာမှမရှိအဲ့ဒါဘာလို့ဆိုတော့အစီအစဉ်မတည့်လို့ခေါ်ဘာလို့လို့တချို့တရားဟောဆရာများလည်းပဲဟောပါရဲ့ဒီကစဟောပဋိစ္စသမုပ္ပါကစဟောပဋိစ္စသမုပ္ပါစဟောတော့လူရင်းတယောက်ပဋိစ္စသမုပ္ပါဆိုတဲ့တရားကနည်းနည်းချင်း၄ပါးနဲ့ချပြီးဟောထားတဲ့တရားလို့နည်းနည်းချင်း၄ပါး
သို့လောက်တော့နည်းနေတဲ့တရားတော်ကြီးကိုလူသေးတရားကိုပဋိစ္စသမုပ္ပါကောက်ခေါ်ဘာသဘောပေါက်မှာတော့လို့ဘာလက်ခံနိုင်မှာတော့ဘာသိမှာတော့ဘာပြတ်သားမှာတော့ဘာမှပြတ်သားကိုခေါ်တဲ့ပုဂ္ဂိုလ်လည်းဖတ်ကိုမောလို့ဟောလေပြီးတော့ဘာမှလည်းမရှိအဲ့ဒါတရားပြဖို့ပြန်ပြီးပြေးဖို့ပြေးနေရလဲပဲအစီအစဉ်ကလည်းတဲ့မှာဖြစ်ဒါကြောင့်အစီအစဉ်တဲ့ဆိုတဲ့သဘာဝလက်ခံနိုင်လို့တဲ့အပိုင်းလေးကစပြီးတော့ဒဇနဲ့ညာအိမ်ကြီးကြီးထွားလာအောင်ညာအိမ်ကြီးရင့်ကျက်လာအောင်ညာမျက်လုံးကျဲလာအောင်အခြေပါရရအောင်ဆိုပြီးတော့လက်ခံနိုင်တဲ့အပိုင်းကလေးကစပြီးဒဇနဲ့ကျေပြပြီးပေးရနောက်ညာအိမ်ကြီးရင့်ကျက်လာတဲ့အချိန်ကြတော့သို့လို့အမှန်တည်းခက်ခဲတဲ့ပဋိစ္စသမုပ္ပါတရားတော်ကြီးပြလိုက်တော့လက်ခံနိုင်တဲ့သတ္တိရှိအသိဉာဏ်ကကြီးထွားနေလက်ခံနိုင်တဲ့သတ္တိရှိတဲ့အချိန်ပြလိုက်တော့လက်ခံနိုင်တယ်ရလဲရတယ်ပြက်လဲပြတ်သားအဲ့ဒီတော့ကြီးကြီးများဒါကြောင့်ပဋိစ္စသမုပ္ပါကစပြီးခေါ်တဲ့ဆရာများအစီအစဉ်မတည့်လို့ဟောတဲ့ပုဂ္ဂိုလ်လည်းပဲမသက်သာဘူးနားတဲ့ပုဂ္ဂိုလ်လည်းဗလာနာတိဘာမှမရှိအဲ့ဒီအကျိုးစီးပွားမများတဲ့အဖြစ်မျိုးလည်းမရောက်စီရအောင်လို့ဒါကြောင့်သင်္นานသူသင်္นานသားများလူဘိန်းကစာမတတ်တဲ့စာမဖတ်တတ်တဲ့မိန်းမသားများလက်ခံနိုင်လောက်တယ်ဝေဘာနိုင်လောက်တယ်ဆိုတဲ့မရှိပညာရှိပရမတ်ကစပြီးတော့သင်္นานသစနဲ့ပြလင်းကြပေးလို့အခုတော့ဉာဏ်ကြီးအတော်ကြီးထွားလို့ယုံနာနဲ့ပတ်သက်ရင်ခန္ဓာအာရဏဓာတ်နဲ့ပတ်သက်တော်တော်ကြီးပြတ်သားတဲ့ဉာဏ်ကြီးရှိထားတော့ထိုယုံနာခန္ဓာတို့ဒီအကြောင်းကြောင့်အကျိုးဖြစ်ဆိုတဲ့ပဋိစ္စသမုပ္ပါဒေသနာကြီးတခါချပြီးကြတော့ခက်ခဲစရာသိအကြောင်းမရှိတော့လွယ်လင်းတကူနဲ့တာမန်အားဖြင့်မှတ်သားနိုင်ဒါရဲ့ပဋိစ္စသမုပ္ပါဟာအခုလောက်ပဲလွယ်သလားဆိုတော့ဒီလိုလွယ်လည်းပဲမြတ်စွာဘုရားကိုယ်တော်ခက်တယ်လို့မဟောပါဘူးဒါပြီးရဲ့မိမိတို့တန်းနဲ့မိမိတို့ထိုက်တရားလျော်စွာဆိုသလိုမှတ်သားနိုင်တာပြောရဒါကြောင့်အခုဝေထားတဲ့စာရဲ့ကိုတတ်နိုင်လို့ရှိရင်မှန်ပေါင်းမှတွင်းဘုရားကြောင့်ဆောင်တာထားပြီးတော့ကိုယ်ွယ်စီကရှိခိုးမှန်ပေါင်းမှမတွင်းနိုင်ဘူးဆိုလို့ရှိရင်နံကအထူးလေးနဲ့ကညဉ့်ညက်တဲ့နေရာမှာထားဘုရားပထုရှိခိုးတိုင်းထည့်ပြီးရှိခိုးပဋိစ္စသမုပ္ပါတရားတော်မြတ်ကြီးရှိခိုးပါ၏ပဋိစ္စသမုပ္ပါတရားတော်မြတ်ကြီးရှိခိုးပါ၏ထည့်တဲ့ရှိခိုးဒီထက်ပါတဲ့သဘောအဓိပ္ပာယ်နဲ့တကွစာလုံးလေးတွေအကုန်လုံးရထားမယ်ဆိုလို့ရှိရင်ကိုယ်ကိုယ်တိုင်ဓမ္မစီရီထိုက်ပါ၏ဘယ်လောက်မြတ်ဘူးလားမြတ်ပါတယ်ဆရာအမှန်မုံမြတ်တဲ့တရားဒါကြောင့်မြတ်စွာဘုရားကိုရောမြတ်တန္တရာနဲ့နိဗ္ဗာန်တန္တရာဝေအတွင်းကတတ္တဝါများလွတ်ကင်းအောင်လွတ်ကင်းကြောင်းဆိုတဲ့အနေအချင်းနေယန္တိကတရားတော်များဟောကြတော်မူတဲ့နေရာမှာနှစ်နည်းတဲ့အဓိကရှိပဋိစ္စသမုပ္ပါနီးပဋ္ဌာန်းနီးအကျဉ်းဆုံးထုံးလိုက်တော့နှစ်နည်းရှိနော်မှန်ပါတယ်ဆရာပဋိစ္စသမုပ္ပါနီးရဲ့ပဋ္ဌာန်းနီးရဲ့ဒီနှစ်နည်းနဲ့တတ္တဝါဥဒ္ဒအလုံးစုံကိုတဲ့တန္တရာဝေအတွင်းကလွတ်ကင်းအောင်ကယ်မတဲ့အနေအချင်းဟောပြတော်မူသောနေယန္တိကဓမ္မဒေသနာလို့ခေါ်နှစ်နည်းရဲ့ရှိဒါရဲ့နှစ်နည်းရှိတော့တို့သင်္นานသူသင်္นานသားများကဘယ်နည်းအခုသင်ကြားလေ့လာနေလဲဆိုပဋိစ္စသမုပ္ပါဒ်နော်မှန်ပါတယ်ဆရာပဋ္ဌာန်းနည်းဆိုတာကတော့တာမန်နဲ့မဖြစ်နိုင်ဘူးတာမန်ညာနဲ့လည်းမဖြစ်နိုင်ဘူးပဋ္ဌာန်းဆိုတာအမှန်တန်ကျေဝန်းအနန္တနေယသမ္မာနပါတာဓိကနာမဲ့ကူကအနန္တနေယသမ္မာနပါတာဓိကအနန္တကအဆုံးအစရှိတဲ့နေယကနီးအဆုံးအစမရှိတော့နီးပေါင်းနဲ့ပြည့်စုံတော့ထက်ဝန်းကျင်မှာကြီးညိုရဲကောင်းတော့ပဋ္ဌာန်းကျမ်းခေါ်နော်မှန်ပါတယ်ဆရာဒါပဋ္ဌာန်းကျမ်းအင်္ဂါကျေဝန်းနေတဲ့ပြီးတော့တို့တာမန်ပုဂ္ဂိုလ်များနဲ့ပဋ္ဌာန်းကျမ်းလေ့လာတယ်မယ်ဆိုလို့ရှိရင်ဖြစ်မဲ့ညာဖူညာမရောက်ခင်မဲ့အသက်ဆုံးလာလေဖို့ပဲရှိတော့တယ်နော်မှန်ပါတယ်ဆရာဒါရဲ့မသိရဘူးလားဆိုတော့သင်နိုင်ရင်ပိုးရကောင်းပါ၏လေ့လာနိုင်ရင်ပိုးရကောင်းပါ၏ဒါကြောင့်ပဋိစ္စသမုပ္ပါနီးပဋ္ဌာန်းနီးနှစ်နည်းရှိတဲ့နေ့ကပဋိစ္စသမုပ္ပါနီးနဲ့သိပြီဖြစ်စေပဋ္ဌာန်းနီးနဲ့သိပြီဖြစ်စေမဲ့ညာဖူညာအမှန်ရရဲ့တန္တရာဝေအတွင်းကတကယ်လွတ်ကင်းနိုင်ပါ၏အကျေဆုံးနီးနီးပေါ့နော်မှန်ပါတယ်ဆရာဒါကြောင့်ပဋ္ဌာန်းနီးစာရဲ့ပဋိစ္စသမုပ္ပါနီးက
လွယ်နဲ့သိနေတဲ့တတ္တိရှိတယ်ဒါလူလူငါငါလူတကာနဲ့သင့်တော်ဤလို့ဒီလိုယူဆလို့ပဋိစ္စသမုပ္ပါနိချပြဤအဲ့ဒါသင်္นานလည်းပဲအပန်းတိုက်အပတိုင်းခုလိုပဲကုလိုရှင်များကရပြီးတော့လူစီတက်စီဆိုလိုပဲဒီသင်္ကန်းစာတွေဝေးလူဟောင်းများကတော့ရပေါင်းများပါဘူးအနည်းဆုံးအဖြစ်၄ချိန်တက်ဘူးတဲ့ပုဂ္ဂိုလ်ဆိုပဋိစ္စသမုပ္ပါ၄ခါရှိရ၅ချိန်တက်ဘူးတဲ့ဆို၅ခါရှိ၆ချိန်တက်ဘူး၆ခါရှိ၂ချိန်တက်ဘူး၂ခါရှိပေါ့ဒီချိန်တက်ဘူးလည်းတစ်ခါရပြီးတာနော်မှန်ပါတယ်ကြာအဲ့ဒါရတာများတော့ဒီလိုရဲ့သိလိုချင်ပြပါငါရပေါင်းလည်းများပြီတချို့ကလည်းရများယူတာရများယူတာတော့ဘာသာညာဟုတ်ပါဘူးအမှန်ကတော့စေတနာကောင်းပါတောင်းသူရှိပေးဖို့တောင်းလည်းတောင်းကြတယ်နော်မှန်ပါတယ်ကြာကိုယ်အိမ်မှာကိုကျက်သေးဆောင်အနေရဖြစ်ငါတို့ကိုယ်ွယ်ရစိကရဆိုပြီးတော့တချို့လည်းတတ်တတ်ရရသာသနာနာမှန်ပေါင်းမှတွဲပြီးတော့ကိုယ်ွယ်ထားအဲ့ဒါအာနုရောက်လာတဲ့အခါကျတော့ဒါမြင်တော့တချို့ကလည်းလိုချင်တော့တောင်းတော့လည်းညင်းမဖြစ်တော့ပေးလိုက်အဲဒီလိုပြီးဖို့ကံဖို့ဆိုတဲ့အနေအထားတချို့လည်းယူကြဒါပြီးတဲ့ကံနဲ့လည်းကုသိုလ်တစ်မျိုးပေါ့ကိုယ်နဲ့လည်းတတ်ပြောက်လိမ္မာအောင်ကြိုးစားပြီးလေ့လာပါပွားများပါအထုတ်ပါလို့သေဝနာတန်ဖိုးရှိတဲ့တရားကြီးပေါ့ကောနော်မှန်ပါတယ်ဆရာဒါကြောင့်ဒီပဋိစ္စသမုပ္ပါတရားလည်းပဲပြရတယ်ဆိုတော့တခန္ဓနာသိပြီးတော့မလွယ်လာဘူးအဲ့ဒါသင်္นานကတစားတခန္ဓတခန္တခန္ဓတကဆန်းလဲဆန်းကျဲတဲ့နဲ့လဲနဲ့နဲ့ခဲလဲခဲခဲတဲ့ဆိုတော့ပြတဲ့လူမှာတော့မသက်တာအမှန်ပဲတော်တော်လေးညာရင်တွေတို့သင်္นานတွေရင့်လာရင်ငါသက်တာကွနားတာကိုယ်တာရှိရဲ့လို့ညှို့လင်းချက်ကမရှိပါဘူးတခန္ဓတခန္ပိုးပြီးတော့ပြမန်းခံနော်မှန်ပါတယ်ဆရာဘာဖြစ်လို့လဲဆိုတော့ပြတဲ့တရားလဲတခန္ဓတခန္ပိုးပြီးတော့နေခက်ခဲအဲ့ဒါသဘောမှရှင်းပါစေအသိဉာဏ်တွေပွင့်ကြပါစေပြက်ပြက်သားသားနားလည်ကြပါစေဆိုတဲ့စေရနာအဓိကထားလို့ဒါကြောင့်တခန္ဓတခန္ပိုးပြီးတော့ပြမန်းပါတယ်လို့အခုဝိပဿနာဉာဏ်7ပါးဆိုအတော်ကြီးပြမန်းခံခဲ့သိရောကိုယ်ပါဆိုလိုပဲကိုယ်ရာတတ်တာလည်းမရှိပါဘူးကိုဉာဏ်မိတယ်များတော့ကိုယ်ပြမန်းခံပြီးပြခဲ့ဒါရင်ဝိပဿနာဉာဏ်7ပါးပြလာလိုက်ရက်ကလည်းအတော်ညောင်းခဲ့ပြီတော်တော်ကြီးလည်းပြမန်းလာပြီပဋိစ္စသမုပ္ပါကြရင်တော့ငါနာတာနေတာရှိရဲ့သက်တာကွင်ရရလို့အောင်းပြီအဲ့ဒီဉာဏ်10ပါးတဲ့သေစာတကူတိုးပြီးတော့ခက်ပိုးပြီးတော့ပြမန်းခံရအောင်မယ်လို့နော်မှန်ပါတယ်ဆရာပိုးလည်းခက်ခဲပူလည်းနဲ့ပဋိစ္စသမုပ္ပါနီးဆိုတာဒါကြောင့်လည်းတို့စားရတဲ့လူသိများကဒီလိုအမှန်တန်ခက်ခဲတဲ့ဒေသနာကြီးဒီវិချာဒုတိကိုရဖို့တော့ခက်လာရဲ့ဆိုစိတ်တက်လည်းပြတ်မသွားနဲ့တကယ်ရတဲ့ဆိုတဲ့အခြေခံလောက်တော့ရောက်အောင်အာကျုမှတ်တဲ့နဲ့ဒီကလည်းပြသပေးပါမယ်နာမိတော့လည်းပြီးပါလိမ့်ဩဒီချိုးလောက်ရောက်အောင်တော့တို့သဘောအပေါက်သားပဲအနာယူနိုင်သားပဲသဘောပေါက်လို့နာယူနိုင်ပြန်တော့ဘယ်လောက်ခီးရောက်ကြလဲဆိုတော့ခီးရောက်တဲ့အကျိုးလည်းပြီးလိမ့်တမ်းဘယ်လောက်မြင့်လာပေါ့တို့ရဲ့ညာဣန္ဒြေဘယ်လောက်ကြီးထွားလာပြီတို့ရဲ့အပိညာဏ်တွေဘယ်ဆင်းလောက်ရောက်နေပေါ့ဆိုတာအမှန်တန်ဝမ်းမြောက်စရာကောင်းတဲ့သဘောကြီးလည်းတွေ့ရပါလိမ့်ဒါရောစိတ်တက်လည်းမပြည့်ကြဘူးအာသီသလည်းထားကြဘယ်လိုအာသီသထားသာသနာနဲ့တွေ့တဲ့ကျုံတဲ့အခါမှာပဋိစ္စသမုပ္ပါဆိုတဲ့တရားတော်များသူပြောငါပြောတာကြားရတယ်ငါကိုယ်တိုင်အားဖြင့်အတိတ်ရထားတဲ့ကြာကြာနာနာတခါမှအစအဆုံးမနာဘူးခဲ့ဒီကာတော့ပြမုတ်ကြငါနာရတော့မှာပဲစိတ်ထဲမှာညှော်ကိုးပြီးတော့ဝမ်းသာမနာရရဲ့ငါမပြီးဘူးမနာရရဲ့ငါမအေးဘူးမုတ်ကြဆက်ဆက်လည်းငါနာရတော့မှာပဲဒီရဏဓာတ်ဒီလိုပြတ်တာအဲ့လိုပြတ်ထားတဲ့ဘလူကပဋိစ္စသမုပ္ပါအစအနေအဆုံးတိုင်နားလိတုတ်ကူးမမီသေးဓမ္မတ်တုတ်ကူးမဝင်နိုင်ဘာလို့ပြည့်သွားမှာကိုတုတ်ကူးဝင်နော်မှန်ပါတယ်ဆရာသူစေရနာဓာတ်ကအင်နာမြတ်နေတယ်မဟုတ်လားမြတ်နေရတယ်ဆရာဒါတရားတော်ရဲ့ဂုံကြီးကြီးခေါ်တယ်အလကားပြောနာမမှတ်နဲ့သေချာမှတ်တာကုံကုံပြောကြလို့ပဋိစ္စသမုပ္ပါဒေသနာကြီးမဆိုထားနဲ့ဒီဥပဒနာသင်္นานကြီးအစကနေအဆုံးတိုင်ငါမတဲ့ရမအေးဘူးကမနာရမအေးဘူးကလို့စိတ်ဓာတ်ကြောက်ပြင်းထန်တဲ့လူတယောက်ဟာကြမ်းဖန်ပြီးတော့အစအဆုံးလိုက်ရနော်မှန်ပါတယ်ဆရာဂျုံတဲ့အခါလိုက်တာပေါ့လေမဂျုံတဲ့အခါလည်းငါပဲတတ်နိုင်မလဲလို့ငကူရဲ့ပျော်ပြဲပြဲရော်ရဲလူကြတော့အဲ့ဒီမှာနောက်ကောက်ကြည့်ကြ
တော်ကြပြည့်ပြန်မောတော်ကြပြည့်ပြန်မောတပတ်ကူလေဝခင်းအဲ့ဒါပါပြီလို့တရားကိုယုံကြည်တဲ့ထက်သန်တဲ့သရတရားချင်းကကွာတယ်တဲ့စေတနာပြတ်ပုံချင်းကွာတယ်ခေါ်နော်မှန်ပါတယ်ဗျာဒါကြောင့်သာသနာ့ကြီးနဲ့တွေ့တဲ့ကျုံတဲ့အခါကျရသော်ပြကိုရောမြတ်ခေါ်ကြတော်မူသောပဋိစ္စသမုပ္ပါနဲ့နေချင်း၄ပါးနဲ့ပြည့်စုံတော်မူတဲ့ပဋိစ္စသမုပ္ပါတရားတော်ကြီးဒီကံကအစအနီအဆုံးတိုင်နားတော်မှာပဲဟာဘာမှနော်မှန်ပါတယ်ဗျာမနာရရင်တော့မဖြစ်ဘူးနားရမှကမ္မတနာခြင်းဘာပြီဆိုတဲ့စိတ်တက်သေးချာပြတ်တုတ်ကိုမမိနိုင်ဘူးဆိုတာမှတ်နော်မှန်ပါတယ်ဗျာအဲ့ဒါတရားတတ္တိတရားကိုခေါ်တကယ်ပဲအဲ့ဒါမှတ်ဒီကနေ့ညတော့ဥပဒရာညာ7ပါးနောက်ဆုံးလက်ဆက်သားလို့နော်မှန်ပါတယ်ဗျာကပ္ပဖုံးပြီးဒီကုန်းဥကြသူရဲ့လို့တော်တော်လေးကြားခဲ့ပါပြီပင်လည်းပင်မှန်းခဲ့ပါတယ်ရတဲ့ပုဂ္ဂိုလ်များအဖို့လည်းမနှဲပါဘူးတော်တော်ကြီးရဲ့အကျိုးများကြပါမရတဲ့ပုဂ္ဂိုလ်များအဖို့ဆိုရင်လည်းမနှဲပါဘူးဘာမနှဲလဲဆိုတော့နားရတဲ့ကုသိုလ်ပေါ့ကွာနော်မှန်ပါတယ်ဗျာမဲ့ပေါက်ဖူရောက်တကယ်မဲ့ပေါက်ဖူရောက်ဖြစ်တဲ့ဝိပဿနာဉာဏ်စဉ်ဆိုတဲ့တရားတော်ကြီးပြတ်ပြတ်သားသားနဲ့ယုံကြည်တရားတရားရှိထားပြီးတော့နာကြရတဲ့ကုသိုလ်ဒီကုသိုလ်ကိုကမဲ့ညာဖူညာအမှန်ပို့မယ်အမှန်ရစီရောက်စီနိုင်မယ်လို့ဒီလိုယုံတာဒါအထိပ္ပယ်ရတာမပြသားတဲ့ပုဂ္ဂိုလ်များဖို့ပေါ့ကွာနော်မှန်ပါတယ်ဗျာဘယ်နှတတလုံးတိုးချပြသွားတော့ဝိပဿနာညာ7ပါးအကုန်လုံးတစ်ပြုံလုံးအောက်ခြေသိမ်းအားဖြင့်မလွတ်တမ်းရမယ်လို့ဒီလိုလည်းပဲမယူပါဘူးရတဲ့ပုဂ္ဂိုလ်လည်းရကြလိမ့်မယ်လို့ညာရင်လေးအမှုရင်လိုက်လို့တော်တော်ကြီးကြည်ကြကြရတဲ့ပုဂ္ဂိုလ်လည်းရမှာပဲဟာနည်းနည်းလေးမကြီးမရနဲ့မသေးမချာရတဲ့ပုဂ္ဂိုလ်လည်းရမှာပဲဟာလုံးလုံးကိုပဲအဓိပ္ပာယ်ရတာပြပြသားသားနားမလဲတဲ့ပုဂ္ဂိုလ်လည်းနားမလဲပဲရှိမှာပဲဟာဒါပြည့်ဒီပုဂ္ဂိုလ်၃မျိုး၃မျိုးရှိတဲ့နေကဘယ်ပုဂ္ဂိုလ်အဖို့တွေ့ကြည့်အမြတ်ကထွက်ရသားပါပဲလို့အဆုံးရှိပါဘူးနော်မှန်ပါတယ်ဗျာဓမ္မသမဏကုသိုလ်ဆိုတာအောက်တည်ဆုံးထားရသော်ပြကိုရောမြတ်မဲ့ပေါဖူရောက်ဒီအပြင်ဟောကြားတော်မူသောဝိပဿနာဉာဏ်7ပါးတရားကြီးတရားရှိထားပြီးတော့ငါညစဉ်ညာနဲ့လာပြီးနားနေရတဲ့သူတော်ကောင်းတရားနာကြတဲ့ပြုတော့ဓမ္မသမဏကုသိုလ်ကိုကမညာဖူညာကိုအမှန်ရောက်လိမ့်မယ်ရလိမ့်မယ်လို့တစ်ချက်ကြယုံကြည်ထားပါအကျုံးမရှိပါဘူးအမျက်ထွက်ပြီးတာနော်မှန်ပါတယ်ဗျာဒါကြောင့်ဝိပဿနာဉာဏ်7ပါးသမထနာဉာဏ်နဲ့ဥရိယဗျာဉာဏ်နဲ့ဘင်္ဂဉာဏ်နဲ့ဘယဉာဏ်နဲ့အာရိနဝဉာဏ်နဲ့နေတိတဉာဏ်နဲ့ဘုဇိတုကမြတဉာဏ်နဲ့ပြီးတော့ပါလားပဋိသင်္ခာဉာဏ်နဲ့သင်္ခါရုပ္ပကဉာဏ်နဲ့အနုလောမဉာဏ်နော်မှန်ပါတယ်အဲဒီဉာဏ်စဉ်10ပါးလို့ပိုင်းခြားပြီးဟောထားပြီးတဲ့ပွားများအားထုတ်အလုံးလုံးဆရာကဘယ်နှပါးတော့ဟာ3ပါးပါဗျာသူကငါမေးတာတခြားဥပ္ပါအနုလောမဉာဏ်တစ်ပါးနှုတ်ချင်လို့မေးတာပါဉာဏ်စဉ်အားဖြင့်ပွားများအားထုတ်အလုံးလုံးဆရာ9ပါးပေါ့ကွာနော်မှန်ပါတယ်ဗျာအနုလောမဉာဏ်ဖယ်လိုက်အနုလောမဉာဏ်ကတော့ပွားများအားထုတ်ကြလိုသေးသလားဟာမလိုပါဘူးဗျာမလိုဘူးသူကတော့မဟုတ်ထီတဲ့ဝင်နေပေါ့ကွာနော်မှန်ပါတယ်ဗျာပြီးတော့မှဒီကျန်တဲ့9ပါးထဲမှာအင်းလိုက်အားတိုင်းနဲ့ကျိုးစားပွားများအားထုတ်ကြဉာဏ်ကအလုံးလုံးဉာဏ်ကဘယ်နှပါးလဲဆိုတော့3ပါးနော်မှန်ပါတယ်ဗျာသမထနာဉာဏ်ရဲ့ဥရိယဗျာဉာဏ်ရဲ့ဘင်္ဂဉာဏ်ရဲ့မှတ်မိရရဲ့ဗျာဉာဏ်ရဲ့7ပါးဗျာမှတ်မိသေးလားမှတ်မိရရဲ့ဗျာကြီးပြသားမှာသမထနာဉာဏ်ဥရိယဗျာဉာဏ်ဘင်္ဂဉာဏ်ဘယဉာဏ်အာရိနဝဉာဏ်နေတိတဉာဏ်မုံစေတုကမြတဉာဏ်ပရိသင်္ခဉာဏ်သင်္ခါရုပ္ပကဉာဏ်နုလောမဉာဏ်အေးဟုတ်တော်သားဆိုပါဦးဒါရဲ့တော်ကြရှိနေအပေါင်းဟုတ်ပါဦးခမတော်ကြမေ့ကြည့်ဦးမလားမေ့ပါဘူးအမေ့တယ်နော်မမေ့ပါဘူးဉာဏ်နဲ့7ပါးနဲ့ပါတဲ့သဘောအဓိပ္ပာယ်တွေမှတ်မိလို့မဆိုတာနဲ့ဉာဏ်နဲ့7ပါးတောင်မီတတ်ဘူးဆိုတဲ့အချင်းချင်းရောက်တော့မှာပဲလို့ဒီစားစားနဲ့ကြောက်ကုန်တော့ပြန်ပြီးတော့နှိလာကြပါလို့အမှန်တန်လည်းတန်ဖိုးရှိပါဒါမဲ့ပေါက်ဖူရောက်ဆိုတဲ့တရားဟာဘာပြကိုယ်တိုင်ဟောထားတော့သဘောနဲ့လည်းယုံကြည်နှိမ့်ဆက်ကြမဟုတ်ချရမှာပဲဒီဉာဏ်နဲ့7ပါးသာပွားများအားထုတ်ရင်ဘုတို့မဟုတ်ချမညာပူညာရမှာပဲတစ်ထစ်ကြမပွားများအားမထုတ်လို့ရှိရင်မဟုတ်ချမရပွားများအားထုတ်မဟုတ်ချရမယ်နော်မှန်ပါတယ်ဗျာဒါပတ်လက်ထားကြရအောင်လဲပွားများကြအလက်ကားလည်းမနေကြဒီတော့သမထနာညာဥရိယဗျာညာဘင်္ဂညာဆိုတဲ့ညာစဉ်3ပါး
ကျိုးစားပွားများအားထုတ်အလုံးလုံးလားဆိုတော့နောက်နာကညာစဉ်6ပါးကတော့ပေါ်ညာနေပေါ့ကနော် မှန်ပါတယ်ဆရာ ယောဂဝိဇ္ဇာပုဂ္ဂိုလ်ရဲ့ညာဝအစအစနဲ့တိုးပေါ်လာတဲ့သဘောမင်းညာပြတဲ့ဝဂ္ဂလိကန္နာသဘောဇာဆိုတဲ့နံပါတ်2ရဲ့ဥပမာအတိုင်းငါးဆောင်သမားငါးဆောင်တဲ့အခါကမူရဲ့လေပင်ဆုပ်တိုင်ထားလို့အဲ့ဒီဥပမာနဲ့ပြန်ဟာကြည့်တော့ငါးဆောင်သမားကဒီမူကြီးလေပင်ကိုကြာနဲ့ဆုပ်တိုင်ပြီးတဲ့အချိန်မှာမွေမှမသိကြဘူးငါလူရှိတော့ငါတော့မိပေါ်လို့ဝါမန္တတာဖြစ်နော် မှန်ပါတယ်ဆရာ ယောဂသရပုဂ္ဂိုလ်လည်းပဲဒီယုတ်တမနန္ဒမခန္ဓာ၅ပါးအစရှိတဲ့ပရမသဘောဓာတ်သဘောတွေမမြင်ခင်တော့ဒီခန္ဓာ၅ပါးကြီးရတဲ့အချိန်ကစားအတ္တဘာဝအတ္တနိယအတ္တဝါဒအနေအချင်းအမတန်နှစ်တဲ့ညနိုးတယ်လို့မတူလားကို တူပါတယ်ဆရာ အမတန်တူတယ်အဲ့ဒီဥပမာအနေအချင်းပေချာကြည့်กว่าဒီတော့အတ္တဝါဒအတ္တနိယဝါဒအနေအချင်းငါသူကယောက်ျားမိန်းမပုဂ္ဂိုလ်တို့ကနတ်လူကြီးမှာအသက်လက်ကြာဆိုတဲ့ဝါဒဇွဲကြီးနဲ့အမြဲတမ်းနှစ်တဲ့ညနိုးနေရာကနေပြီးတော့ဒါပညာဒါပရမဒါယုတ်ဒါနန္ဒါခန္ဓာဒါအာရဏဒါဓအစဣဒဖြင့်သင်္ကြပြတ်တယ်လို့တတ်ကြောင့်လိမ္မာလာတဲ့အခါကျတော့သောသောကနှစ်တဲ့နေတဲ့အတ္တဘဝတည်ပြီးတော့အတ္တဘောကူကာယအတ္တဝါဒအတ္တနိယဝါဒတွေလုံးဝမယုံတော့စွန့်လို့ပြေးလေမဟုတ်ပါပဲလားလို့ပြီးသွားနော် မှန်ပါတယ်ဆရာ ၎င်းနောက်ထိုယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဆိုတဲ့ယုတ်တနန္တပရမတ္တုသဘာဝဖြစ်ပုံပြက်ပုံလေးတွေစုံစုံလင်းလင်းနဲ့သင်လိုက်ကြားလိုက်ကြတော့အိဋ္ဌသာရဒုက္ခသာရအတ္တသာရလုံးဝမရှိတဲ့ကျင်းစိတ်နေတဲ့တရားတွေအနိစ္စပဲဒုက္ခပဲအနတ္တပဲလို့လေသူကိုယ်ပဲသိလာတဲ့အချိန်မှာဒါနဲ့တူလဲငါဆောင်တဲ့ယောက်ျားလည်းပဲငါမိတဲ့ငါပြီဘယ်လိုငါလဲခဲ့ဝမ်ပတ္တတာနဲ့ရေတွေကထုတ်ဖို့ညှိုကြည့်တော့ဒီလေးသုံးရင်နဲ့ရေမပွေးဆိုတဲ့မွေမှန်းသွားဘွားနဲ့မြင်လိုက်မြင်ဘူးလား မြင်ပါတယ်ဆရာ ဉာဏ်စဉ်တရားတော်ပေးကြလဲမှတ်ကိုကဥပမာကထပ်တူထပ်မြကြတဲ့ဥပမာပြသွားရေမပွေးပဲလို့မူကြီးဘွားနဲ့မြင်လိုက်ရင်ပဲကြည်လားကြောက်ဘူးလား ကြောက်ပါတယ်ဆရာ အဲ့ဒါပွားများနေရသေးလား မပေါ်များပါဘူး ကြောက်အောင်ပဲတခါနဲ့လှုပ်နေရသေးလား မလို့ရတော့ပါဘူးဆရာ ဝေမန်းပြီးရင်ကြောက်တယ်မဟုတ်လား ကြောက်ပါတယ်ဆရာ ဝေမန်းပြီးရင်ကြောက်တယ်လို့ပဲယောဂသရပုဂ္ဂိုလ်လည်းပဲအနိစ္စဒုက္ခအနတ္တလို့လက္ခဏာ၃ပါးကိုပြတ်ပြတ်သားသားမြင်လာလို့တပြည့်တည်းပြည့်နေတာဥပချီးင်းလို့ခဏငယ်၃ချက်သာအသက်ရှိပါလားလို့ဘင်ကညာမြင်လိုက်ရင်ပဲကြောက်စိတ်ကြီးပေါ်မလာဘူး ပေါ်လာပါတယ်ဆရာ တက်တက်မွေးနေရဘူးသဘာဝတည်းကြောက်နော် မှန်ပါတယ်ဆရာ ဥပမာလေးသေးချာကြည့်ဉာဏ်စဉ်တက်တယ်ဆိုတော့တစ်တိပြီးအင်းလိုက်အဲ့ဒါပွားနေတာမလိုဘူးဘင်ကညာအထီအောင်ပွားများသမထနာညာဥရိယပြညာဘင်ကညာထီအောင်ပွားများကြိုက်ရလုံးသမထနာညာကြိုက်ဥရိယပြညာကြိုက်ဘင်ကညာကြိုက်ဒီသုံးညာကိုကျိုးစားပွားများအားထုတ်အလုံးလုံးပြီးဆိုမှပြခန္ဓာ၅ပါးပြီးကြောက်เสียကြီးရဲ့ဆိုတော့ဘုရားတုပ္ပဋ္ဌညာပေါ်လာလိမ့်ကိုလည်းပဲရေတွေကဘွားနဲ့ပေါ်လိုက်ရင်ပဲဘွေမှန်းပြီးရင်ပဲကြောက်ပေါ့ဟုတ်ကလား မှန်ပါတယ်ဆရာ ဒီလေအနိစ္စဒုက္ခအနတ္တမှပြီးတိုင်းကြောက်လာပေါ့ဒီလိုမဟုတ်လား မှန်ပါတယ်ဆရာ ဘွေမှန်းပြီးလို့ကြောက်တာနဲ့အနိစ္စဒုက္ခအနတ္တသာရ၃ညာကျင်းစိမ်မှပြီးလို့ကြောက်တာနဲ့အတူကြီးရဲ့ပါအတူဟိုကမွေစရာလဲမွေမှန်းပြီးတော့ကြောက်နေတာဆိုတော့မဟုတ်သေးဘူးမွေရဲ့အပြစ်တွေမြင်လားမြင်ဘူးလား မြင်လာပါတယ်ဆရာ မွေကြောက်နေတယ်မွေစစ်စစ်ကြည့်နေတဲ့ကြားရမွေကြောက်တဲ့ကြားရမြအပြစ်တွေရှားတွေးရသေးသလား တွေ့ရပါဘူးဆရာ သူ့ဘာဝတည်းပေါ်လာတယ်မဟုတ်လား မှန်ပါတယ်ဆရာ ဒီလိုပဲယောဂဆိုတဲ့ပုဂ္ဂိုလ်လည်းဒီလိုဘယတုပ္ပဋ္ဌညာဆိုတော့ဘယညာကြီးပေါ်လာတဲ့နောက်ထိုခန္ဓာ၅ပါးရဲ့အပြစ်တွေပြီးပြီးချာပေါ်လာကြတယ်ပေါ်ညာနေဘူးကွာနော် မှန်ပါတယ်ဆရာ ဆက်ပေါ်သွားတာကြောက်เสียကြီးပါလားခန္ဓာ၅ပါးကြောက်เสียကြီးပါလားသူတို့ဖြစ်ကြောက်เสียကြီးကနေပြီးတော့ဟာကြောက်เสียဆိုတာအကျိုးနဲ့အပြစ်ဝေဖန်ကြည့်တော့အပြစ်ကြီးတယ်အပြစ်ကြီးရဲ့သူတို့ဖြစ်ဘုံလည်းမူကြောက်เสียကြီးကလည်းသိနေတယ်သိနေတယ်ကြောက်เสียမှသိနေုံနဲ့မဟုတ်ဘူးမွေအပြစ်တွေပါပေါ်လာဟုတ်လား ပေါ်လာပါတယ်ဆရာ မွေကြီးကြောက်ကြကြီးရဲ့အပြစ်တွေပဲလို့မြင်လာတဲ့ကြားထဲကနေဘာဖြစ်မွေကြီးလက်နဲ့ဆုပ်ကင်ကြည့်ရတာကူပဲယွန်စရာမုန်းစရာနှလုံးနာစရာညှင်းငွေစရာဆက်ဆုပ်စရာဆိုတဲ့သဘောတွေပေါ်မလာဘူးလား ပေါ်လာပါတယ်ဆရာ သက်သက်ညဒါတွေမွေးယူထူထောင်နေရသေးသလား ထူထောင်ပါဘူးဆရာ သဘာဝတိုင်လာလားယောဂဆိုတဲ့ပုဂ္ဂိုလ်လည်းဒီလိုပဲဘုရားညာ
ခန္ဓာ၅ပါးကြီးကြောက်စရာကြီးရဲ့ကြောက်စရာဒီပင်လည်းအပြစ်တွေပါလားလို့သဘောမြင်လာနေပြီးတော့ခန္ဓာ၅ပါးကိုယွံမုံမြင်းငွေတယ်ဆိုတဲ့နေကြညာပေါ်တဲ့ပေါ်ဘူးလားပေါ်လာပါဟေးဒါသဘောချင်းပေါ်လာတာထူထောင်းနေကြမလိုပါဘူးတဲ့အမှန်ကနော်မှန်ပါတယ်ဗျာဒါမဲ့ဝင်မဲ့ပုဂ္ဂိုလ်များပေါ်လာတဲ့ဉာဏ်ရှင်ခေါ်တယ်ခန္ဓာ၅ပါးကိုဂျူသွားနေတာတဲ့ခန္ဓာ၅ပါးမူထားပြီးတော့ဒီတိုင်းသွားနေတာဒါရင်၅ပါးသမားယောက်ျားလည်းပဲမူကြီးမြင်နေရကြောက်လာကြီးမူကြီးရဲ့အပြစ်တွေမြင်နေတယ်အပြစ်တွေမြင်တာမဟုတ်မူကြီးကြီးယွန်စရာမုန်းစရာနှလုံးနာစရာလို့ဒီလိုမြင်လာပြီးတဲ့နောက်ထိုမူကြီးမှသိကျင်လွတ်ကျင်လာကြီးရဲ့ဟုတ်လားမှန်ပါတယ်ဗျာသိတာပေါ်မလာဘူးလားပေါ်လာပါတယ်ဗျာမူကြီးနဲ့မသိကျင်မလွတ်ကျင်မူကြီးထွက်ထားမှာပေါ့ကွာနော်မှန်ပါတယ်ဗျာမူကြီးနဲ့ကကျင်းကွာခြင်းနဲ့ကျွတ်ခြင်းနဲ့လွတ်ခြင်းနဲ့ဟုတ်လားမှန်ပါတယ်ဗျာဒီနဲ့ယောဂသရပုဂ္ဂိုလ်ကခန္ဓာ၅ပါးပြီးကြောက်ကြကြီးရဲ့ပြစ်တွေပဲလို့မြင်လာတဲ့နောက်ခန္ဓာ၅ပါးပေါ်ယွံမုံမြင်းငွေတဲ့လုံးလုံးနှလုံးနာလာတဲ့စိတ်ဓာတ်တွေပေါ်လာတဲ့ခန္ဓာ၅ပါးကဘယ်ခန္ဓာလွတ်ရပါမလို့သရောဂရမုတ်သေးရနော်မှန်ပါတယ်ဗျာသာရုဒ္ဓမုတ်စနာသာရုဒ္ဓအပခဏသာရုဒ္ဓနှိဗ္ဗုတံဒီတော့များငါခန္ဓာ၅ပါးအကျိုးရပါလွတ်ရပါဘုံနဲ့မူကြီးငါလက်တွန်းကဘယ်နဲ့လို့လွတ်ရပါငူကြီးနဲ့ငါနဲ့ဘယ်လိုခွဲရပါဟုတ်လားမှန်ပါတယ်ဗျာအဲ့ဒါပေါ်ညာနေခေါ်တာဒါသဘာဝအချင်းပေါ်လာတာယောဂသရပုဂ္ဂိုလ်နောက်တော့မွေဆုပ်ကင်တဲ့လူကလည်းမူကြီးကပြုတ်ချင်လို့ချင်တာဘယ်နဲ့လို့စဉ်းစားတယ်ဒီတိုင်းထွက်လိုက်ရင်ငါလည်းပြန်တိုက်မှာပဲတဲ့ငါပြန်လှန်အောင်မှာပဲငါပြန်မလှန်နိုင်အောင်နလန်မထူနိုင်အောင်မလှုပ်နိုင်အောင်ဆိုတဲ့နေရာဖြစ်အုတ်ခေါင်းပေါ်ပြောက်တက်ပြီးတော့မူကြီးမြဲစွာဆုပ်ကင်ပြီးတော့၃ပတ်၄ပတ်လောက်တအားကိုပို့လိုက်ရလိုက်ဝိပ္ပမနှောင်းနေမသွားဘူးလားပြမနှောင်းတော့ပါဗျာလှန်နိုင်သေးလားမလှန်နိုင်တော့ပါဘူးဗျာမလှန်နိုင်တော့မှပြစ်နော်မှန်ပါတယ်ဗျာအခုလည်းယောဂသရပုဂ္ဂိုလ်ဒီလိုပဲခန္ဓာ၅ပါးကျွတ်ကျင်လို့ကျင်လာရဲ့ခြင်းတော့ကျွတ်အောင်လို့ငါကြိုးစားမှာပဲလို့ကျွတ်ကလွတ်ခံပြီးတော့စိတ်ထဲအောင်ပြီဒီတိုင်းကခန္ဓာ၅ပါးမမုန်းမချစ်လစ်လူရှိလိုက်ခဲ့တော့လို့ငါစိတ်ထဲကတန်မြားတွေမကင်းမရှင်းနဲ့ပြန်ပြီးတော့တဝဲလေလေများဖြစ်နေခဲ့ရကြီးရဲ့သောသောကခန္ဓာ၅ပါးအနိစ္စလို့ငါသိထားတဲ့ယူဆထားတဲ့အနိစ္စတရားအနိစ္စမှာစစ်ကြလားမတော်တဆနိစ္စများဖြစ်ဦးမှာလားဒီကြရင်ဒုက္ခလို့ယူဆကြတာဒုက္ခမှာစစ်ပါမလားဒုက္ခလေးများရှိနေဦးမှာလားအနတ္တလို့ယူဆရတာမတော်တဆအတ္တများဖြစ်နေဦးမှာလားဒီလိုများသူလို့တွေးတော့လာကြအကြောင်းလေးတွေရှိလာဆိုမှပြငါမုဒ္ဒတိခန္ဓာ၅ပါးလှုပ်လို့ဖြစ်မှာမဟုတ်ဘူးတဲ့နော်မှန်ပါတယ်ဆရာဒါကြောင့်ငါညံထဲမှာတဖန်ပြန်ပြီးတော့တန်လျာမရှိနိုင်အောင်ပလဲစဉ်ခဲစဉ်ဆိုတဲ့အနေအားဖြင့်ဥပါယတံပရာဒါကြောင့်ခန္ဓာ၅ပါးကိုတဖန်ပြန်စစ်ဆေးတဲ့အနေအားဖြင့်လေကြတဲ့လေကြအောင်ကြည်ရတဲ့ကြည်ရအောင်အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာသုံးပါးနဲ့ပြန်ပြီးတော့တဖန်သုံးသပ်တော့ယနံကင်းသွားယနံရှင်းသွားနော်မှန်ပါတယ်ဆရာငါစောစောငါယူထားတဲ့ဟာငါထုံးပြထားတဲ့ငါမြင်တဲ့အတိုင်းအနိစ္စအစစ်ပဲအနိစ္စသာရလုံးဝရှားမြောက်ဒုက္ခအစစ်ပဲဒုက္ခသာရလုံးဝရှားမြောက်အနတ္တအစစ်ပဲအတ္တသာရလုံးဝရှားမြောက်ယတိပြပြသားသားကြီးသိရဲ့အခြေကြတော့အဲ့ဒါစောစောမွေခေါင်းပေါ်တဲ့၃-၄ပါးရမ်းတယ်ဥပါတံပရာဆိုတဲ့အတိုင်းပေါ့နော်မှန်ပါတယ်ဆရာဒါပဋိသင်္ခာညာလို့ခေါ်ပါတယ်အဲ့ဒါယောဂဆိုတာပုဂ္ဂိုလ်ညာဝသူတို့မြင်လာဘုံလည်းပဲခေါင်းပေါ်၃-၄ပါးမှု့ပြီးတဲ့နောက်မွေပန်းသမားယောက်ျားကမွေတအားကုန်သူ့မလှန်နိုင်မှပြီးတော့မှမွေတအားကုန်ကြီးတဲ့လှုပ်လိုက်သွားရောဟဲ့မလှန်နိုင်တဲ့ကောနော်မှန်ပါတယ်ဆရာအဲ့ဒီနေရာကျတော့သင်္ခါရုပ္ပကညာကနေပြီးတော့အနုလောမညာပြောင်းဝင်သွားလိုက်ယောဂဆိုတာပုဂ္ဂိုလ်လည်းထိုးတူပဲတဲ့ပဋိသင်္ခာညာလည်းသုံးတာပြီးရောပြက်သားသားသင်္ခါရုပ္ပကညာပေါ်လာငါဆုံးဖြတ်တဲ့အတိုင်းအနိစ္စဒုက္ခအနတ္တအစစ်တရားတွေပဲလေငါမုန်းရလည်းမလို့ချစ်ရလည်းမလို့ဒါကြောင့်ယုံနာနမခန္ဓာ၅ပါးအပေါ်၌မမုန်းမချစ်လုံးလုံးလစ်လူရှိလိုက်ပါ၏ဆိုတဲ့ဥရတိတ်မူတယ်လို့ခေါ်တယ်သင်္ခါရုပ္ပကညာနော်မှန်ပါတယ်ဗျာအဲ့ဒီသင်္ခါရုပ္ပကညာလည်းရောက်ပြီးတော့မဲ့လည်းတန်းဝင်တာပါပရိကံဇောဥပ္ပဇာဇောအနုလုံဇောကုသရပူဇောမဲ့ဇောဖူဇောဟုတ်ကလားမှန်ပါတယ်ဗျာဒီလည်းငါးပါးသမားယောက်ျားကဒီတဲ့အာရပါနဲ့ပြစ်ပြီးတဲ့နောက်ကံမောရုပ်ပေါ်တက်ပြေး
လွတ်ရပဲသားဆိုတဲ့အနေအချင်းကံမောင်းပေါ်တက်ပြီးတဲ့အဲ့ဒါဂုတ္တကူညာပေါ်ရတဲ့ဒီပါကြီးကံမောင်းပေါ်ရောက်တော့မှမိမိလာလာပြန်ကြည့်ဝမ်ပတ်တသာနဲ့အေးအေးချမ်းချမ်းကြီးပေါ့ငွေဘေးကငှအေးရပြီပေါ့နော်မှန်ပါတယ်ဆရာအဲ့ဒါမဲ့ဇောပြီးတော့မှကိုလိုရာကြီးချမ်းသာစွာသွားရတယ်ဒါဖူဇောဟုတ်ကလားမှန်ပါတယ်ဆရာဒီလည်းပဲသင်္ခါရုပ္ပကညာဝင်ပြီးတဲ့နောက်သင်္ခါရုပ္ပကညာလည်းပဲသိရောပရိကံဥပဇဘုံကသရဏဘုံကုပိစေရမနောရဝေဇံပရိကံဥပဇအနုလုံကုတ္တရခုမဲ့ဇောကိုဇောတစ်ကြိမ်နှစ်ကြိမ်သုံးကြိမ်၎င်းတော့ဝင်ဖြစ်တဲ့ဒီတော့ဒီအနုလောမညာဆိုတဲ့သဘာဝမနိညာပြတဲ့ဥပမာအတိုင်းပေါ့အနုလောမညာကိုဝင်လာတဲ့အချိန်မှာအနိစ္စနုပဒနာဒုက္ခနုပဒနာအနတ္တနုပဒနာနုပဒနာ၃မျိုးတစ်မျိုးမျိုးတန်ရဥရှိပြီးဝင်ကြနော်မှန်ပါတယ်ဆရာအနိစ္စနုပဒနာတန်တဲ့ပုဂ္ဂိုလ်အနိစ္စနုပဒနာနဲ့ဝင်လာတယ်ဒုက္ခတန်တဲ့ပုဂ္ဂိုလ်ဒုက္ခနုပဒနာနဲ့ဝင်လာတယ်အနတ္တတန်တဲ့ပုဂ္ဂိုလ်အနတ္တနုပဒနာနဲ့ဝင်လာခဲ့အဲ့ဒါမဲ့ဝင်တဲ့အချိန်ပြီးတော့အမှန်တရားသင်ညာနာဒါဒေသနာကမှနီးရပြင်ဒေသနာချင်းနဲ့စောက်ပြီးတော့အတိတ်တွေရှင်းအောင်လင်းအောင်ဆိုတလုံးချင်းခြားကြီးပြနေတာနော်မှန်ပါတယ်ဆရာအမှန်ကတော့မဲ့ဝင်သွားတော့ယုတ်တရားပြင်ကိုလည်းဒီလုံးစီပတ်စီပြီလို့ဆိုတာအမှန်ခဲဘာကြောင့်ဒီမဲ့ဝတီကိုကူးချကြတဲ့မဲ့ဝတီကိုစိတ်တဲ့ခဏ39လုံးစီမှဝတီတစ်ခေါက်ဆိုတဲ့ဝတီခေါက်ရီပေါင်းကမြက်တောင်တစ်ခါကလေးအတွင်းမှာကလေး9000နဲ့80ကျော်ဆိုတော့တစ်ခေါက်စာလေးကအမှန်များနေပေါ့နော်များပါတယ်ဆရာဒါပြီးတိုင်းဘူးတဲ့ဒါဒီလေလို့ရသော်ပြရွှေမြန်တော့နဲ့ဝေဘာမိကြည့်တော့မေဇောမဝုတိဝင်လာတဲ့အခါဒီလို message တို့ပတ်ကလေးတွေဖြစ်လာတဲ့သဘောလေးတွေသူမဝုတိတဲ့တလုံးကြီးအထိပ္ပယ်လေးတွေရှင်းပြယောဂဝဒရာပုဂ္ဂိုလ်က तू မသိလို့လား तू မပြောတတ်လို့လားတဲ့အမှန်က तू ဝင်သွားတယ် तू မြင်သွားတယ်မဝုတိအရှင်လေးတွေမှာတလုံးချင်းအထိပ္ပယ်အသားလေးတွေပါလာတယ်တဲ့ဟုတ်လားမှန်ပါတယ်ဆရာဒါကြောင့်ပရိက္ခဆိုတာဘာခေါ်တယ်ဥဇာဆိုတာဘာခေါ်တယ်အနုလုံဆိုတာဘာခေါ်တယ်ပရိက္ခဆိုတာမဲ့ရဖို့လို့ပြင်းစင်းတဲ့ပထမဆုံးဇောတဲ့ဥပဇာဆိုတာမဲ့အနိကြလာပြီတဲ့ပရိက္ခဆိုင်သူကနီးသွားဘူးလားနီးလာပါရဲ့အနုလုံဆိုတာကအောက်ကပြခဲ့ပြီးပွားများခဲ့ပြီးဆိုတဲ့ဉာဏ်စဉ်တရားစုနဲ့အထက်ကမဲ့ရစေခဏဘောဓိပက္ခယ139ပါးဒီတရား2ပါးကိုရှင်းပြခေသားတို့ဆက်ဆက်ပြီးတော့ပြလို့လျော်တဲ့ဉာဏ်ခေါ်တဲ့အနုလောမဉာဏ်နော်မှန်ပါတယ်ဗျာအဲ့ဒီအနုလောမဉာဏ်ဘယ်နေတယ်လဲဆိုတော့မဲ့ဝတီထဲမှာနေပါ යි ပြခဲ့ပြီးညာချင်းကိုယ်ကလို့ပြီးတတ်ပြီးတော့မရှိပါဒါကြောင့်ပရိကံဇောဥဇာဇောအနုလုံဇောဆိုတဲ့ဇောသုံးလုံးမှာအမြဲတမ်းရှင်းနေတဲ့မဟာကုသိုလ်ဉာဏ်ပန်းပြုတ်စိတ်ပြီးမဟာကုသိုလ်ဉာဏ်ပန်းပြုတ်ပြီးမဟာကုသိုလ်ဉာဏ်ပန်းပြုတ်တဲ့ရှိတော့ဉာဏ်ပြီးအနုလောမဉာဏ်ခေါ်ပါ යි ဟုတ်လားမှန်ပါတယ်ဗျာဒါကြောင့်တာသပြုတ်တာဉာဏ်အနုလောမိဉာဏ်တာသပြုတ်တာဉာဏ်ထိုပရိကဥပဇအနုလုံလုံးနဲ့ကျင်တော့ဉာဏ်ဉာဏ်ပြီးအနုလောမိဉာဏ်အနုလောမဉာဏ်ပြီးဒါအနုလောမဉာဏ်ပါပဲအဲဒီအနုလောမဉာဏ်သုံးချက်လည်းပြီးရောဂုတ္တကူလည်းဝင်လာအဲဒီဂုတ္တကူကြတော့ပုထုဇဉ်အနွယ်ကအနုလောမတွေရဘိုးပဲမကူးရလောကီအနေကအနုလောမတွေရဘိုးပဲမကူးရဒါပုထုဇဉ်ဆိုတဲ့ပုဂ္ဂိုလ်ကဗျာပါဒနှစ်ချက်ထုတ်ထားတာဒီဘက်ကဂုတ္တကူဆိုတဲ့ပုဂ္ဂိုလ်ကဗျာပါဒနှစ်ချက်ထုတ်ပုထုဇဉ်ဟူသောအနွယ်ကိုလည်းဆက်တက်ရက်တက်တယ်တဲ့နော်မှန်ပါတယ်ဆရာအရိယာဇတ်ကိုလည်းပွားစည်းတတ်တယ်ဖြစ်စီတတ်တယ်တဲ့ဂုတ္တကူနော်မှန်ပါတယ်ဆရာသူကဗျာပါဒနှစ်ချက်နဲ့နေတယ်ပြီးတော့မှသူ့ကြတော့နိဗ္ဗာန်အာရုံပြုသူပြီးတော့မှသူစိတ်တခဏ30စီလို့ချုပ်သွားကမှမေဇောတကိလာသောတကေကမေဇောဥပ္ပဇ္တိမေဇောတကိသောအဲ့ဒီမေဇောဆိုတဲ့ခဏလေးကိလေသာတွေလုံးဝនិရောဓဆိုင်နော်မှန်ပါတယ်ဆရာမေစိတ်တုပ္ပမေဇောဆိုတဲ့အခိုက်အတန့်လေးမှာမဲ့ညာကတတ်လိုက်လို့မဲ့ညာကဖြတ်လိုက်လို့ကိလေသာတွေនិရောဓဆိုင်သွားတယ်မနေ့ကပြထားတဲ့အတိုင်းကိလေသာအနေအချင်းအကျဉ်းအချင်း1500အကျဉ်းအချင်း10ပါးရှိတဲ့နေ့က
ဒိဋ္ဌိကိလေသာဝိသိကိစ္စကိလေသာနှစ်ပါးသည်သမုတ်စေရនិရောဓဖြစ်မက်ကပယ်လိုက်ခြင်းတော့သမုတ်စေရဘာဟာတဘာဖြစ်ဒိဋ္ဌိနဲ့ဝိသိကိစ္စနော်မှန်ပါတယ်ဗျာဒိဋ္ဌိဆိုတာပုဂ္ဂလတ္တအတ္တဇီဝယုံကြည်မှုဝိသိကိစ္စကအတိတ်နာကပြစ္ဆုတ်ပံကာလသုံးပါးနဲ့ပုဂ္ဂိုလ်တော်ဟူသောအနေအချင်းတွေးဆမှုယူဆမှုဝိသိကိစ္စ16ပါး၎င်းကိလေသာနှစ်ပါးသည်လုံးလုံးလျာလျာဒီရောတာဖိုက်သွားတယ်ချုပ်သွားတယ်ခေါ်တယ်နောက်တစ်ပတ်ပြန်လာလို့ဆိုမလာတော့ဘူးတဲ့မင်းညာငါပြောတဲ့မိုးကျူးဥပမာမှတ်ပြီးပြီလားမှတ်မိရတယ်ဗျာဒါတယ်တော့အလွန်နုနေတဲ့တစ်ပင်လေးကိုမိုးကျူးနဲ့ပြစ်ပါတယ်ဗျာအလွန်နုနေတဲ့တစ်ပင်ပေါက်စာလေးတစ်ပင်ပြူလေးအမှန်တန်ပြင်းထန်တဲ့ဝရစိန်လက်နဲ့မိုးကျူးဆက်နဲ့ပြစ်တယ်လို့ပဲလားမှန်ပါတယ်ဗျာဝရစိန်လက်နဲ့မိုးကျူးဆက်နဲ့ဘာနဲ့တူဘာနဲ့တူပါ့အဲ့ဒီလိုကောင်းပါလို့ပြောမစိတ်မေသောနဲ့မတူဘူးလားတူပါရဲ့ဗျာမလေးဟဲ့လူကျတဲ့သစ်ပင်လေးနဲ့ဗာနဲ့တူကာလေးတိကိလေသာနဲ့တူပါရဲ့ဗျာမှန်ဒါတော့ပါလောက်ကိလေသာနဲ့တူတယ်လားမှန်ပါတယ်ဗျာမစိတ်မေသောကအမတန်ပြင်းထန်တဲ့ဝစိလက်နဲ့မိုးကျဆက်နဲ့တူတယ်လားမှန်ပါတယ်ဗျာလူကျတဲ့သစ်ပင်ပြိုလေးနဲ့ဒိဋ္ဌိဝိသိကိစ္စဆိုတော့ကိလေသာနဲ့တူတယ်လားမှန်ပါတယ်ဗျာအမှန်တန်လူပြိုတဲ့သစ်ပင်ပြိုလေးကိုအမှန်တန်ပြင်းထန်တဲ့ဝရစိန်လက်နဲ့မိုးကျဆက်နဲ့ပြစ်လိုက်တဲ့အခါကျတော့ကြောက်ပါရောလားကြောက်ပါပါရဲ့ဗျာနောက်တစ်ပတ်ပြန်ပြီးတော့အပင်ပေါအောင်မလို့ညှို့နေကြရှိသေးသလားရှိတော့ပါဘူးဗျာတော်နဲ့လက်နဲ့မမျှပေဘူးကွာနော်မှန်ပါတယ်ဗျာတော်နဲ့လက်နဲ့မမျှဘူးလူပြိုတဲ့သစ်ပင်ပြိုလို့ဟောပြသစ်ပင်ပေါက်စားလေးတော်တော်ကြီးတောင်ပြောက်ကြီးကြတော့တာမြတ်ချင်းကြီးမှာဟောတော်ကြအကိုက်ကထွက်ချင်းထွက်လာအောင်မှာအခုကအပင်ပေါက်ချင်းပေါက်လာအောင်ဟုတ်လားမှန်ပါတယ်ဗျာကိလေသာတတ်တဲ့နေရာမှာတို့လိုပြင်းထန်တဲ့သဘောတတ်ရှိတဲ့ message တဲ့ message တို့ပါခေါ်တယ်နော်မှန်ပါတယ်ဗျာဘယ်လောက်ပြင်းလဲဆိုတော့ပြေးကြကြည့်ဒါကြောင့်ဝိသိကိစ္စဒိဋ္ဌိနဲ့ဝိသိကိစ္စတို့ကိလေသာနှစ်ပါးသစ်ပင်ကြုံနဲ့တမူထားလို့ message တို့ဘက်ကဝရစိန်လက်နဲ့မိုးကျဆက်နဲ့တမူထားလို့ဒါကြောင့် message တို့ဘက်ဘဝနဲ့ပေါ်ပြီးတဲ့ဒီကြိုင်နဲ့ဟိုအနမတေကတသံဃာတို့သံဃာအစယနေ့ကြောင်အနုတ္တိယအနေအားဖြင့်ဘဝဆက်တဲ့ပါလာကြသောဒိဋ္ဌိနဲ့ဝိသိကိစ္စဆိုတဲ့ကိလေသာနှစ်ပါးဒီនិရောဓဆိုင်တဲ့လုံးလုံးကြီးပြေးတယ်လုံးလုံးကြီးချုပ်တယ်လို့နော်မှန်ပါတယ်ဗျာအနုတ္တိယများလိုတယ်မအောင်ဘူးကိလေသာ၃မျိုးငါတနည်းညာပြောတာလေအနုတ္တိယရဲ့ပရိယုဌာဏရဲ့ဝိသိကမရဲ့၃မျိုး၃စားမှန်ပြီမှန်ပါရဲ့ဗျာအနုတ္တိယကိလေသာရဲ့ပရိယုဌာဏကိလေသာရဲ့ဝိသိကမကိလေသာရဲ့ဒီမျိုး၃မျိုးပါဗျာလူအနုတ္တိယကိလေသာရဲ့ပရိယုဌာဏကိလေသာရဲ့ဝိသိကမကိလေသာရဲ့ဒီဟုတ်အဲ့ဒါအထိပ္ပယ်လည်းနားထောင်တာဟိုဝိသိကမကိလေသာစကြည့်လားဝိသိကမကိလေသာဆိုတာကိုယ်နဲ့ကာယကံကြောင့်လူကျူးလွန်ကျူးခြင်းနှုတ်နဲ့ဝစီကံကြောင့်လွန်ကျူးခြင်းနားလဲပါဗျာကိုယ်နဲ့လွန်ကျူးခြင်းနှုတ်နဲ့လွန်ကျူးခြင်းဒါဝိသိကမကိလေသာခေါ်ဝိသိကမကိလေသာမှန်ပြီမှန်ပါရဲ့အဲ့ဒီကိုယ်ဒီလျောက်လွန်ကျူးတာနှုတ်ဒီလျောက်လွန်ကျူးတာဆိုတဲ့လွန်ကျူးခြင်းနှစ်ပါးစေတနာဘာပဲနဲ့ဖြစ်ကြလားဟာမဖြစ်ပါဘူးဗျာပထမစေတနာသိဆိုပြီးလေလားမှန်ပါရဲ့ဗျာတဟဲခိုးရလိမ့်ရဒီလိုမလားမှန်ပါရဲ့ဗျာတတ်ခြင်းနဲ့ခိုးခြင်းနဲ့လိမ့်ခြင်းနဲ့လူခြင်းနဲ့ဒီလိုမလားမှန်ပါရဲ့ဗျာစေတနာအရင်ပေါ်မလားစေတနာအရင်ပေါ်ပါရဲ့ဗျာစေတနာပေါ်ပြီးကမှကိုယ်နဲ့လွန်ကျူးတယ်နှုတ်နဲ့လွန်ကျူးတယ်နှုတ်နဲ့လွန်ကျူးတယ်ကိုယ်နဲ့လွန်ကျူးတယ်ဆိုတော့ဝိသိကမကိလေသာမှန်ပြီမှန်ပါရဲ့ဗျာဝိသိကမကိလေသာဝိသိကမကိုယ်နဲ့နှုတ်နဲ့လွန်ကျူးဖြစ်အောင်လူလှုပ်ပေးတာတော့စေတနာတိုက်တွန်းပြီးနားလေပါရဲ့တိုက်တွန်းပေးတဲ့စေတနာစိတ်စေတနာကတော့ပရိယုဌာဏကိလေသာနော်မှန်ပါတယ်ဗျာဒါပရိယုဌာဏကိလေသာဆိုတော့စိတ်စေတနာတိုက်တွန်းပေးလို့ကိုယ်နဲ့နှုတ်နဲ့လွန်ကျူးမှုဆိုတော့ဝိသေကမကိလေသာဖြစ်တာပေါ့မှန်ပါတယ်ဗျာအဲ့ဒါပဲဘဝတန္တရာကြီးဒီတိုင်းလားစေတနာလေးတွေကလှုံ့ဆော်တိုက်တွန်းပေးလိုက်ကိုဒီလျောက်လွန်ကျူးလိုက်ဟုတ်လားမှန်ပါတယ်ဗျာပါဏာတိပါဒအထိန်တာကာမိတုဘုဒ္ဓဝါဒသူရမိရိယဟုတ်လားမှန်ပါတယ်ဗျာသံဃာကဒီကျ7ပါးဒုရယူဝ10ပါး
ဒီတိုင်းပဲသွားဒီကပြော9ပါးဟုတ်လား မှန်ပါတယ်ဗျာ ဒါပဲလုပ်နေကြတယ်အကုသိုလ်12ပါးဒါပဲဒုလူစုကုသိုလ်အကုသိုလ်ဒီနှစ်ခုကုသိုလ်ဘက်ကတစ်ခါလာရပြီတဲ့ကုသိုလ်ကံကြကြတော့ကာယကံကုသိုလ်ဝစီကံကုသိုလ်နော် မှန်ပါတယ်ဗျာ ကိုယ်နဲ့လုပ်တဲ့ကာယကံကုသိုလ်နှုတ်နဲ့လုပ်တဲ့ဝစီကံကုသိုလ်ဘုရားတို့ရှိခိုးတော့အသိဉာဏ်ဗမေယဆိုဘာကုသိုလ်တော့ ကျင်းနာပါဗျာ ဟုတ်ရဲ့ဒီမှာတော့ဝစီကံကုသိုလ်မဟုတ်လားဟာ ဝစီကံကုသိုလ်ပါဗျာ နောက်ကပြောပြီးတော့သိုးနေနော် မှန်ပါတယ်ဗျာ ဒေမေတ္တာဘာဝနာညွတ်နေတော့ကောဘာကုသိုလ်တော့ ဝစီကံကုသိုလ်ပါ ဟောဝစီကံကုသိုလ်နော် မှန်ပါတယ်ဗျာ ဘုရားရှိထိုင်ပြီးတော့လက်အုပ်ကြီးပြီးတော့စီစဉ်၅ပါးနဲ့ဝိချတော့ဘာကုသိုလ် ကာယကံကုသိုလ်ပါ ဟောကာယကံကုသိုလ်နားလည် နားလာပါဗျာ အဲ့လိုကာယကံကုသိုလ်ဝစီကံကုသိုလ်ဆိုတဲ့ဒီလိုကံနေမြောက်လာတဲ့စေရနာတိုက်တွန်းပေးတာမဟုတ်လား စေနာတိုက်တွန်းနေတာပါဗျာ စေရနာဘာပဲဒါတွေမဖြစ်ဘူးနော် မှန်ပါတယ်ဗျာ ဒီဒါကြောင့်ကုသိုလ်ကံလည်းပဲစေရနာကြောင့်ဖြစ်တာအကုသိုလ်ကံလည်းစေရနာကြောင့်ဖြစ်တာမဟုတ်လား မှန်ပါတယ်ဗျာ ဒါကြောင့်အကုသိုလ်ကံနေရာကြတော့ကိုယ်နဲ့လွန်ကျူးလှုပ်တဲ့လွန်ကျူးဆိုတဲ့ဝိတိတ်ကမကိလေသာ၎င်းဝိတိတ်ကမကိလေသာကိုယ်လွန်ကျူးလှုပ်လွန်ကျူးဆိုတဲ့ဝိတိတ်ကမကိလေသာဘာကြောင့်ဖြစ်ပါလိမ့်ပရိယုဒ္ဓနာကိလေသာကြောင့်ဖြစ်တာမဟုတ်လား မှန်ပါတယ်ဗျာ ဒါရင်ကောင်းပါပြီဒီပရိယုဒ္ဓနာကိလေသာဖြစ်လာတာဘလို့ကြောင့်လဲဆိုတော့အကြောင်းရှာတော့အနုတ္တိယကိလေသာကြောင့်ဖြစ်တာတဲ့ဟုတ်လား မှန်ပါတယ်ဗျာ အနုတ္တိယကိလေသာကြောင့်ဖြစ်တာအဲ့ဒီအနုတ္တိယကိလေသာဘယ်နေပါလိမ့်ကြားကြည့်ဟုတ်လား မှန်ပါတယ်ဗျာ အနုတ္တိယကိလေသာဘယ်မှမနေဘူးတဲ့အတိတ်လည်းရှားမြောက်ပြစ္ဆုတ်ပန်လည်းရှားမြောက်အနာဂတ်လည်းရှားမြောက်အနုတ္တိယကိလေသာဆိုတာရှိနေတာမဟုတ်ဘူးတဲ့ဟုတ်ဒါဘယ်ပေါ်လာပါလဲအကြောင်းတိုက်ဆိုင်မှာပေါ်လာတဲ့ကိလေသာမျိုးတဲ့ဟုတ်လား မှန်ပါတယ်ဗျာ အကြောင်းတိုက်ဆိုင်မှာပေါ်လာတဲ့ကိလေသာမျိုးခေါ်တယ်တဲ့အနုတ္တိယဆိုတော့မျိုးစီကိလေသာဒါရကြီးသူ့လိုက်ကြည့်နေလို့ရှိရင်ရှိဦးတဲ့အတိတ်လည်းမရှိပြစ္ဆုတ်ပန်လည်းမရှိအနာဂတ်လည်းမရှိအနုတ္တိယကိလေသာဒါဘယ်နဲ့နေလို့ဆိုတော့ဥပမာလေးတစ်ခုငါပြောဘာလို့တို့မိจิကလေးဒီသေသားမိจิကလေးဒီဘက်ကမိจิဆန်လေးဒီဘက်ကမိจิခွန်လေးဟုတ်လား မှန်ပါတယ်ဗျာ အဲ့ဒီမိจิခွန်ကတ်ထားတဲ့ရန်လေးတဲ့မင်းမိจิမိငုတ်ကြည့်လို့ရှိမြတ် မြင်ရပါဗျာ မိจิရဲ့ မရှိပါဘူးဗျာ ဒီဒီကမိจิဆန်လေးကြည့်ရတော့မိမြတ်လား မမြင်ရပါဘူးဗျာ မိจิပေါ့ မရှိပါဘူးဗျာ မိจิဆန်လည်းမိจิပေါ့ မရှိပါဘူးဗျာ မိจิခွန်လည်းမိจิပေါ့ မရှိပါဘူးဗျာ ဘယ်မှာမိချမြောက်မိရှိသလားလို့ဒီတဲ့မိရှိသလားမင်းမင်းပဲပြော မရှိပါဘူးဗျာ မရှိဘူးတော့ မရှိပါဘူးဗျာ အဲသူတို့ကချစ်လိုက်တော့ဘယ်နဲ့ပြ ဒီပေါ်လာ ဟောမီးပေါ်နော် မှန်ပါတယ်ဗျာ ဒီအဲ့ဒီသဘောလေးဒီကြမှတ်တာဒီဇန်လေးတွေကြည့်လဲမီးမရှိဘူးမိကြီးခွန်လေးတွေရန်လေးတွေကြည့်လဲမီးမရှိတော့အမှန်ပဲမီးလာမရှိတာတဲ့မီးကိုဖြစ်စေတတ်တဲ့တတ္တိကြီးလေးရှိတယ်တဲ့ဟုတ်ကလား မှန်ပါတယ်ဗျာ မီးဖြစ်စေတတ်တဲ့တတ္တိကြီးနော် မှန်ပါတယ်ဗျာ ရှိတယ်မဟုတ်လား ရှိပါရဲ့ဗျာ ဒါကြောင့်မီးဖြစ်လာတာပေါ့တဲ့မီးဖြစ်စေတတ်တဲ့တတ္တိကြီးတာမရှိရင်ဘယ်မီးဖြစ်မလို့တဲ့ဘယ်လိုမဟုတ်လား မှန်ပါတယ်ဗျာ ဒီအဲ့ဒီတတ္တိကြီးလေးကအနုတ္တိယကြီးနေတာနဲ့ဒူးတယ်ဟုတ်ကလား မှန်ပါတယ်ဗျာ ဒါအနုတ္တိယကိလေသာကြီးဘယ်မှာကျိန်းနေလဲတချို့လဲဇာတိကျိန်းနေလို့ဖြေကြဘယ်မှမကျိန်းနော် မှန်ပါတယ်ဗျာ ဘာလို့ကာလဝိမုတ်တရားတဲ့ကာလသုံးပါးလွတ်နေအတိတ်လည်းမရှိပြစ္ဆုတ်ပန်လည်းမရှိအနာဂတ်လည်းမရှိတို့ဘယ်ပေါ်လာတာလို့ခုနမိစိခွနဲ့ရမ်းလို့ပေါ့အတိတ်လည်းမရှိပြစ္ဆုတ်ပန်လည်းမရှိအနာဂတ်လည်းမရှိဘာရှိဘယ်ကြောင်ရရှိနေပါဘူးတဲ့ဒါမိစိဆန်းနဲ့မီးနဲ့မိစိဆန်းနဲ့မိစိခွန်လေးနဲ့ဖြစ်လိုက်တဲ့အခါမှပေါ်လာတယ်ဒီလိုမဟုတ်လား မှန်ပါတယ်ဗျာ အခုလည်းဒီလိုပါပဲတဲ့အနုတ္တယကိလေသာဒီအတိတ်လည်းမရှိပြစ္ဆုတ်ပန်လည်းမရှိအနာဂတ်လည်းမရှိကာလဝိမုတ်တရားကာလသုံးပါးလွတ်နေတဲ့တရားတို့ဘယ်လိုရှိလာတာတော့ဆိုတော့အကြောင်းတိုက်ဆိုင်တော့ပေါ်လာဒီကျင်နဲ့ရန်နေတဲ့ဖြစ်တယ်ပေါ့နော် မှန်ပါတယ်ဗျာ အကြောင်းတိုက်ဆိုင်မှာပေါ်လာတဲ့တရားအဲ့ဒါအနုတ္တယကိလေသာလို့ခေါ်အဲ့ဒီအကြောင်းတိုက်ဆိုင်မှာပေါ်လာတတ်တယ်ဖြစ်စေတတ်တယ်ဆိုတဲ့၎င်းအနုတ္တယမျိုးစီကိလေသာလေးမခန့်ချောက်တဲ့ကာလပတ်လုံးဓမ္မပြေရောက်กว่าနော် မှန်ပါတယ်ဗျာ နောက်တော့လည်းအပေလေးပါဇောက်ထိုးပါထူးပါအောင်
ဟုတ်လား မှန်ပါတယ်ဆရာ အနိဒကိလေသာမကုန်အထိုက်အတားဖြင့်ပရိယုဒ္ဓနာတို့ဝိတိကမတို့ကတတ်ရင်သေတကူပါနော် မှန်ပါတယ်ဆရာ ဝိတိကမကြတော့ဗာနဲ့တသီလနဲ့တသေတာဟုတ်လား မှန်ပါတယ်ဆရာ ပရိယုဒ္ဓနာလည်းကြပရိယုဒ္ဓနာကိလေသာကြသမာဓိနဲ့တသေတာဟုတ်လား သိပါတယ်ဆရာ သမာဓိဆိုတော့ဇန်သမထလမ်းခေါ်ဇန်သမထပွားများတဲ့ပုဂ္ဂိုလ်ဒီအခုနပြောတဲ့စိတ်ဓာတ်တွေစေတနာဓာတ်တွေတစ်ထောင်နဲ့တက်ကြွနေတော့ကိလေသာတွေအကုန်ကြီးရုံလား ငြိမ့်ပါတယ်ဆရာ နိဝရဏကျင်းစိတ်စင်ကြယ်တန်ရှင်းတဲ့စိတ်ဓာတ်ဝိသုဒ္ဓိဖြစ်တယ်။သမထလက်ဆက်တာတော့သမထဆိုတဲ့သမာဓိပွားများအားထုတ်ပရိယုဒ္ဓနာကိလေသာဆိုတာငြိမ်းပါပဲ။ဒါကြတဲ့တဏှာလုံးငြိမ်းကြလားဟာ ငြိမ့်ပါဦးဆရာ ခိုက်တာပေါ့ကွာနော် မှန်ပါတယ်ဆရာ ။တစ်သက်လျာတဘွားခေါ်ဝိတိကမကိလေသာလည်းသီလနဲ့ထိန်းကြတယ်သီလနဲ့တတ်လိုက်ရင်မသိဘူးလားကွာ သိပါတယ်ဆရာ တသန္တရာလုံးလား ငြိမ့်ပါဦးဆရာ တစ်သက်လျာတဘွားပေါ့ကွာနော် မှန်ပါတယ်ဆရာ ဒါပဲတတ်တယ်အနုတ္တယကိလေသာကြတော့ဘာနဲ့တတ်ပါဝိတိကမတော့သီလနဲ့တတ်ပရိယုဒ္ဓနာကြတော့သမာဓိနဲ့တတ်အနုတ္တယကြတော့ဘာနဲ့တတ်ပါမျိုးကြီးတွေခါတော့ပေါ့ပညာနဲ့တတ်နော် မှန်ပါတယ်ဆရာ ပညာနဲ့မတတ်အနုတ္တယဘယ်တော့မပြောက်ဟုတ်ဘူးလား မှန်ပါတယ်ဆရာ ဒါရဘူးသေးချာကြီးဒီဒိဋ္ဌိအနုတ္တယဝိသိကိစ္စအနုတ္တယမျိုးကြီးပါနေဘယ်တော့မှမဲ့လည်းမရနားလေ နားလား ဒိဋ္ဌာနုတ္တယဝိဇ္ဇာနုတ္တယအဲဒီအနုတ္တယကိလေသာအနုတ္တယကမှစမပြတ်လို့ရှိရင်တဲ့မဲ့လည်းဘယ်တော့မှပါမှာမဟုတ်ပါဘူးတဲ့သံဃာလည်းဘယ်တော့မှမပြုတ်ဟုတ်လား မှန်ပါတယ်ဆရာ အခုကြည့်မဲ့ဇောမဲ့ဥတိဝင်လာတဲ့အခါကျတော့ပရိကံဥပဇာအနုလုံးကုတ္တရပူမဲ့ဇောဆိုရင်မဲ့စုတ်တုပမဲ့ဇောလေးစိုးလိုက်ကြည့်တယ်ကြတဲ့ထိုမဲ့ဇောကတတ်လိုက်ပြီဒိဋ္ဌိကိလေသာအနုတ္တယကပြဝိသိကိစ္စကိလေသာအနုတ္တယကပြဟုတ်ကဲ့ မှန်ပါတယ်ဆရာ ဒိဋ္ဌာနုတ္တယဝိဇ္ဇာနုတ္တယသွားပေါ့ဒိဋ္ဌိကိလေသာနဲ့ဝိသိကိလေသာနှစ်ပါးသွားပေါ့သမုတ်စေရဏီရောဓဆိုက်သွားပေါ့သမုတ်စေရမက်ကတတ်ရင်သမုတ်စေရဏီရောဓဆိုက်မက်မတတ်ရင်ဘယ်တော့မှသမုတ်စေရမဟုတ်တခင်ကတို့ဝိဇ္ဇာမနာတို့ဒါပဲရှိဟုတ်လား မှန်ပါတယ်ဆရာ အခုတော့သမုတ်စေရဏီရောဓခေါ်ထားတာမက်ကတတ်လို့တဲ့အတိတ်ရဲ့ပြောကြမှာ၎င်းဒိဋ္ဌိကိလေသာနဲ့ဝိသိကိစ္စကိလေသာတစ်သက်လျာတဘွားပြေတာဟုတ်ပါဘူးတဲ့သတ္တန္တရာလုံးဘယ်တော့မပေါ်လာတော့နော် မှန်ပါတယ်ဆရာ အညော့ညော့ဘယ်တော့မပေါက်တော့လုံးလုံးကြီးဒီတော့တာဆိုင်သွားပြီတဲ့ချုပ်သွားပြီပြုတ်သွားပြီတဲ့ပြုတ်တော့လား ပြုတ်သွားပါတယ် ဒါကြောင့်အမတန်ကျေဝန်းသောအမတန်ရှိလျားသောရေတော့လို့မကုံဆုံးနိုင်သောအပေတန္တရာကြီးကိုလုံးလုံးခန်းချောက်ကြည့်တတ်၏ပထမပဲရဟောတာမှဖြစ်သွားရင်နော် မှန်ပါတယ်ဆရာ အပေတန္တရာကြီးကိုခန်းချောက်ကြည့်တတ်၏ထောက်သွားဟောရီယာမဲ့ဇောလို့တကြီးစောလက်ပြီးတဲ့ဒီတိုင်းနဲ့အနမတက်ကသတ္တန္တရာလုံးခံရအောင်ပဲဖြစ်ရအောင်ပဲကြားရအောင်ပဲဆိုတဲ့အပေဝရှင်းအတိတော့အပေတန္တရာကြီးထောက်သွားဘူးလား ထောက်သွားပါတယ်ဆရာ အဲ့ဒါသမုတ်စီရဏီရောဓဆိုတာမှတ်ဒါပြီးလို့ဒီမေဇောမက်ဆေ့တပတ်ကလေးကအဘာဂမနိယအပေတို့လာစီတရောက်စီတတ်တဲ့အဘာဂမနိယတတ္တိရှိတဲ့ဒီကျက်ဒီပါဒီဝါဆိုတဲ့တရားကြီးအကုန်တတ်လိုက်ဒီလိုလာကြီးအကုန်ပြလိုက်နော် မှန်ပါတယ်ဆရာ ဒီလာကြီးဆိုတဲ့1500တို့ကုန်သွားတာမဟုတ်ဘူး10ပါးတို့ကုန်သွားတာမဟုတ်ဘူးအပေတို့လာစီတရောက်စီတတ်သောကိလေသာကိုတတ်လိုက်တယ်ဆိုတော့အပေတန္တရာခန်းချောက်သွားတာပေါ့အပေတို့လမ်းစီတာရောက်စီတတ်တဲ့ကိလေသာဘယ်လိုလဲဆိုတော့ဒိဋ္ဌိနဲ့ဝိသိကိစ္စသူတို့နှစ်ပါးပါပဲတဲ့သတ္တဝါနဲ့တလွတ်တဝဲလေလေနဲ့အပေဆွဲချဟုတ်လား မှန်ပါတယ်ဆရာ ဒါအရေးအကြီးဆုံးဆိုတာမှတ်ဒါကြောင့်ဒိဋ္ဌိအရင်သပြောတာဒါဒိဋ္ဌိအရင်သမှသန္တရဝိမြစ်ပြတ်မယ်ဒိဋ္ဌိအရင်မတတ်ရင်သန္တရဝိမြစ်မပြတ်အရေးကြီးဆုံးဟုတ်ဘူးလား မှန်ပါတယ်ဆရာ ဒီဒါကြောင့်အဲ့ဒီမေဇောမက်ဆေ့တူပါကလေးပေါ်တဲ့ခဏကလေးမှာအပေတန္တရာကြီး၆သွားပြီခန့်သွားပြီကြောက်သွားပြီတဲ့အော်ကြမကောင်းလား ကောင်းပါတယ်ဆရာ မင်းတို့တို့အားလုံးသောပုထုဇဉ်သရဝါတွေလည်းအနမတက်ကတန္တရာလုံးကပါလာတဲ့အပေလေးပါလာအောင်မယ်ကြာအောင်မယ်ရောက်အောင်မယ်ဖြစ်အောင်မယ်ဆိုတဲ့အဝိဒုကောင်းနေပါဘူးလား ပါပါတယ်ဆရာ ဒါတွေကကြောက်သွားဘူးလား ရောက်သွားပါတယ် ဟော
ကြောက်သွားပေါ်၆သွားပေါ်ခန်းသွားပေါ်ဟောတာမေဇွန်မက်ဆေ့တို့ပါကလေးတစ်ချက်ပါလိုက်နော်မှန်ပါရဲ့ဗျာဘယ်လောက်အဟောစရာကောင်းလဲဆိုတော့သေးသေးချာကြီးဒါကြောင့်အမှန်တန်ဖိုးရှိတဲ့အကွက်အလဲလဲဖြစ်နေတယ်မေဇွန်မက်ဆေ့ပေါ်လာတဲ့အချိန်လေးမှာဘယ်လောက်တာသွားတယ်လဲဘယ်လောက်ခီးရောက်တယ်ဆိုလို့ရှိရင်လည်းပြောလို့မကုန်နိုင်ဘူးတဲ့ဒါဖြစ်လို့အခုနပြောသူအပယ်လားစိတရောက်စီတတ်တဲ့အပန်းကုန်းရဲ့တတ္တိရှိတဲ့တရားတွေလည်းပဲမက်ကဖြတ်လို့မက်ကတတ်လို့သမုတ်စီတာនិရောဓဆိုင်ကုန်ပြီတဲ့သို့မက်ပတ်သွားတဲ့ပုဂ္ဂိုလ်လည်းပဲအကျိုးတရားတွေဘာတွေရလာတုံးအကျိုးတရားကတော့ပြောကြမလို့တော့နော်မှန်ပါရဲ့ဗျာသူတော်ကောင်းဥစ္စာ9ပါးဘွားနဲ့ရအရသားတော်သမီးတော်အဖြစ်လည်းဖြစ်အကျိုးတရားတွေအမှန်တမ်းများပါတယ်တဲ့ရည်တော်လို့မကုန်ဆုံးနိုင်ဘူးဒါပြီးတဲ့လောလောလတ်လတ်အားဖြင့်ရုပ်တရက်ဆောင်တစ်ခင်ဝင်လာတာကသူတော်ကောင်းဥစ္စာ9ပါးဥစ္စာနော်မှန်ပါရဲ့ဗျာသူတော်ကောင်းဥစ္စာ9ပါးသဒ္ဒါတဲ့သီလတဲ့သုဒ္ဓတဲ့သာဂတဲ့ပညာတဲ့သီရိတဲ့ဥဒ္ဒပသူတော်ကောင်းဥစ္စာ9ပါးဘွားနဲ့ပေါ်လာဘွားနဲ့ရနော်မှန်ပါရဲ့ဗျာသဒ္ဒါသီလသုဒ္ဓသာဂပညာသီရိဥဒ္ဒပ9ပါးသောသူတော်ကောင်းဥစ္စာရဘုရားသားတော်အဖြစ်သမီးတော်အဖြစ်လည်းဖြစ်နော်မှန်ပါရဲ့ဗျာသာသနာတွင်လည်းသိရှင်းလာတဲ့ပုဂ္ဂိုလ်သက်ဝင်လာတဲ့ပုဂ္ဂိုလ်သာသနာတွင်ပုဂ္ဂိုလ်လည်းဖြစ်သူရီအမှန်တမ်းများအဲ့ဒါအောက်စီဆုံးအပြင်အပေတကားပိဋကသာပြောဘယ်လောက်အေးသွားတယ်ဘယ်လောက်ငြိမ့်သွားတယ်ဆိုတဲ့သဘောလေးနော်မှန်ပါရဲ့ဗျာဒါပေမဲ့လို့ဒါပြီးမဲ့မရတော့ဒီကျိုးတွေမရဘူးလားဆိုတော့မဲ့မရပြီတဲ့ဒုက္ခတောင်တာပြကြတဲ့သီလသောတာပန်အဖြစ်ရောက်နေဒီကျိုးတွေနဲ့ထပ်တူထပ်မြရပါ၏သီလသောတာပန်အဖြစ်ရောက်ရုံရှိတဲ့အပေသာသနာဆန်း6ပါးဟုတ်ကလားမှန်ပါရဲ့ဗျာဒါလေးလည်းကြအားထားမဲ့ဆိုတာကအန္တရာယ်လွတ်ကင်းလို့တာရှင်းလို့ဣန္ဒြိယပရိပါကဣန္ဒြေကြီးတဲ့ဘူးရှိလို့ရှိရင်လည်းမဲ့တခါတည်းပတ်သွားနိုင်တယ်အခြေတန်းဤမဲ့ကန္တရာယ်မလွတ်ကင်းသောပုဂ္ဂိုလ်များတဏိဣန္ဒြိယပရိပါကဣန္ဒြေကြီးတဲ့မှုမရှိသေးပုဂ္ဂိုလ်များဆိုမဲ့ကလည်းရုပ်ကြံပါသေးပတ်မှာကဖြူးဖြူးလေဒါကြတဲ့သုလသောတာပန်အနေအချင်းနေလို့ရှိရင်လည်းပဲမဲ့ပုဂ္ဂိုလ်နဲ့တဏ္ဍာနဲ့အကျိုးအာနိသင်သာပြထားတာရှိပါတယ်နော်မှန်ပါပါဗျာဒါကြောင့်ခဏည၎င်းဝိပဿနာဉာဏ်7ပါးလက်ဆက်တတ်တဲ့အနေအချင်းဝိပဿနာဉာဏတန်ဒီစာကိုပါဠိတော်ယရာဟဝေမေကောဥပ္ပစ္စတိယရာတနာဝဋ္ဌာရမဏကတ္တဝပရိကာမဝဥပ္ပစရဝလူလောမဝဥပ္ပစ္စတိဝနိရုဇတိသရောပရနိဗ္ဗာန်အာရမဏကတ္တဝကုတ္တရပူညာနာဥပ္ပစ္စတိဝနိရုဇတိသရောပရသတေယမေကောဥပ္ပစ္စတိဝနိရုဇတိသရောပရတတ္ထာသရောပရဧကဒုတိခတ်တုံဖလမေဝဥပ္ပစ္စတိဝနိရုဇတိသရောပရဘုံကပါတော်ဟောဒီစာကိုနော်မှန်ပါရဲ့ဗျာဒါအကြီးရှင်ဥပ္ပုသရောဘုရားကြီးရေးတာတော်မူတော်ဝိပဿနာဉာဏတန်ဒီစာကိုပါဠိတော်ပထမဆုံးမူထားပြီးလာခဲ့အနုလောမညာမေဝတိမေဇောကြတဲ့နေရာနော်မှန်ပါရဲ့ဗျာအဲ့ဒါမေဇောမေဝတိကြတဲ့ဆိုတဲ့အခါများတော့ကွယ်ကိုခုတ်မှလည်းပဲခုတ်တယ်လို့လုပ်ကြမဟုတ်ဘဲနဲ့လည်းမဟုတ်ဘူးလို့ခုတ်တယ်လို့မလုပ်ကြနဲ့ဘယ်ဝင်ဖူရောက်ဆိုတဲ့စကားလက်ပုဂ္ဂိုလ်ဖို့ပုဂ္ဂိုလ်ဆိုတဲ့အဖြစ်မျိုးဆိုတာပညာကောင်းတာမဟုတ်ပြောကောင်းဆိုကောင်းတာမဟုတ်နော်မှန်ပါရဲ့ဗျာအမတန်သေဝတ်တဲ့တရားကြီးခေါ်ဘာလို့လဲခုသို့သာသနာ့တဝဲလဲတဲ့ဒီထဲမှာဆိုလို့ချင်းပြအခုလိုမဲရကြောင်းဖွယ်ကြောင်းဆိုတဲ့တရားပွားများအားထုတ်တဲ့အသင်အပင်တွေအဖွဲတွေခိုင်ခဏတွေကအမှန်တမ်းများဆရာသမားတွေကသိပေါ်တော့ဒီရဲ့တော်တော်ကြီးမျက်နှာလှည့်ပြီးတော့လူတွေကျူးစာပါးစားနဲ့အားထုတ်အလုပ်လုပ်တော့ဘယ်နဲ့ဖြစ်လာလဲဆိုတော့အတန်လေးကအမှန်တမ်းပဲများကြ3မေယ2မေယ3မေယတော်ကြယဟန္တာဖြစ်အမျိုးခုံပေါ်ပြောကြတဲ့သုံးလို့အဲ့ဒါဘလူရင်ဘယ်နှမေယတော့ဘလူရင်ဗကိစ္စပြီးပေါ့အဲ့ဒါမဲ့ကြောင့်ပူကြောင့်ဆိုတဲ့အလုပ်တွေပြောကြပြကြတယ်တဲ့ဒါဆိုကြကိုရောမြတ်ပြညာထားတော်မူတဲ့ဝိနိသိက္ခာဘုရားယဟန်များမပြောကောင်းတာအမှန်ပြောရင်ပါသေးရပါဖြင့်နော်မှန်ပါရဲ့ဆရာပြောကောင်းဘူးတဲ့မရဘဲနဲ့ပြောရင်ဒါရလို့ပြောတာရရဲ့တန်းနဲ့မဲ့ကြထူရဆိုတဲ့ပုဂ္ဂိုလ်များတောင်မှရရဲ့တန်းနဲ့ပြောတာတောင်ပဲ
အသက်မူဝမ်းကြောင်းငဲ့တဲ့အနေအချင်းပြောမိလို့ရှိရင်ပါဠိအဘသိနိုင်တယ်ဒါရဲ့မဲ့ညာပူညာမရဘဲနဲ့ရတယ်လို့သွားပြောတယ်ရဟကြတော့သူ့ကြတော့ပါရာဇိကာတဲ့သရုပ်တပါရာဇိကာခေါ်တဲ့ဥဒ္ဓရိမနုဿဓမ္မလူတို့ရဲ့ကာမဝတ္တတရား10ပါးတဲ့လွန်တော့မဲ့ရဖိုးရဆိုတဲ့အလုပ်မဟုတ်ဘဲနဲ့သွားပြောမိတဲ့အတွက်လိမ်မိတဲ့အတွက်ပါရာဇိကကြတယ်တဲ့နော်မှန်ပါလားဗျာလူသားများကြတော့ဒီလိုသိက္ခာကိုပြညာချက်မရှိပါဘူးတဲ့မရှိပေတဲ့လျှို့ရတဲ့တရားကြီးတဲ့ပြောကောင်းမှုအခုတော့မေတ္တာဘုရားနိယညာလို့ဒီပြောငါပြောနဲ့အတော်ကြီးပြောရဒါဟုတ်တာမဟုတ်တာတော့စဉ်းစားတာကြည့်ပြီးရောမပြောတတ်တဲ့သဘောကတော့သမဏထင်ရှားအနာရပင်သထေတို့သာဖသမီးကြီးသူမနာဒေဝီတို့ဆိုကျောင်းတကာကြီးအနာရပင်သထေသောတာပတိမဉ္ဇဉ်သောတာပန်အစီကြီးပေါ့ကွာနော်မှန်ပါလားဆရာသာဖတွေသာမီးတိန်နဲ့နေလိုက်ကြတာလို့ရသော်ပြကုရောမြတ်တရားတော်နာလို့အနာရပင်သထေရသောတာပတိမဉ္ဇဉ်ရသောတာပန်အစီဖြစ်သူမနာဒေဝီဆိုတဲ့သမီးကြီးကသဂရာကံဖြစ်ဟုတ်လားမှန်ပါလားဆရာသာဖတယောက်ချိန်နဲ့အတူတူနေတာတောင်ပဲအဖေကျမတော့သဂရာဂာမိမဲ့ရပေါ့မပြောဘူးအနာရဝိတ္တိလည်းမသိနော်မှန်ပါတယ်ဆရာငါသမီးအဖေတော့မြေသောတာပန်ဖြစ်ပေါ့ကွာသောတာပတိမဲ့ညာရပေါ့တခါပြောသမီးလည်းမသိနော်မှန်ပါတယ်ဆရာတဏီတော့အခါမှာသူမနာဒီအသေးအတန်ဖြစ်လို့ဒီကနေ့ဆဲဆဲမှာဖေးကအင်မနာမှာယဉ်ဥပနာဖြစ်လို့မေးတယ်ငါသမီးသက်တာရဲ့လားနေကောင်းရဲ့လားလို့သူတို့မေးတဲ့အခါကျတော့သမီးကပြန်ပြောတယ်မောင်လေးရေတဲ့သိမသက်တာဘူးဖေးဘူးနော်မှန်ပါရဲ့ဆရာမောင်လေးရေသိမသက်တာလားဘူးလို့ဒီလိုပြောပြီးတော့ဒီဝေဒနာနှိမ့်ဆက်လို့ရုပ်တရားရဲ့ပြည့်စည်သွားတော့အနာရပင်တစ်ထည့်စိတ်မကောင်းချင်ငါသမီးတော့လေးကားကြီးမှာကြောင်ကရမ်းဖြစ်သွားပေါ့တတိတော့မြဲအောင်မတူဘူးလို့ဝမ်းနဲ့ပဲလည်းဖြစ်လို့မြတ်စွာဘုရားကိုရောမြတ်ကြောက်ထားလို့ဘုရားကိုရောကပြန်ဟောတဲ့တတိကြီးတဲ့သင်သမီးကမောင်လေးရေမသက်တာဘူးလို့သင်မောင်လေးလို့ပြောသွားတာတခြားမဟုတ်လောကီကြောင့်အနေအားဖြင့်အနာရဝိသတိကအဖေတော့မှန်ရဲ့ဓမ္မကြောင့်အနေနဲ့တွေ့ကြည့်လို့ချင်းမောင်လေးလောက်ပဲရှိသေးတယ်တဲ့။ဘာဖြစ်လို့လဲဆိုတော့သူ့နဲ့ဒီသမီးကြီးကသဂရာဂာကြီးမဲတဲ့သင်တတိကအဖပင်ဖြစ်ပြီးတဲ့သောတာပတ္တိမဲတဲ့သင်နဲ့တမက်တာလို့ဓမ္မကြောင့်အနေနဲ့ကြည့်ရင်မောင်ငယ်လောက်ရှိသေးလို့မောင်လေးလို့ခေါ်တာပါလို့ဒီလိုပြောတော့မှသမီးတို့ရေအေးกว่าနော်မှန်ပါတယ်ဗျာဒါကြောင့်ဒီနေရာမှာကေတန်နိဟုတ်ပြီတိုင်အောင်မပြောကောင်းတဲ့တရားကိုဒါမဲ့စကားပူစကားဆိုတာငါဘယ်နှမဲ့ရပြီတမဲ့ရပြီနှမဲ့ရပြီငါမဲ့ညာပူညာပေါက်ပြီးရောက်ပြီဆိုတဲ့အလုပ်တွေလေသံမှမသိမ်းကောင်းနော်မှန်ပါရဲ့ဗျာဒီတရားမကြည့်နဲ့တကယ်မဲ့ညာပူညာရတဲ့အခန့်ကိုလျှို့ဝှက်တဲ့နဲ့မလျှို့ဝှက်တဲ့မှုဆိုတဲ့စကားကမဆူထားနဲ့ဒီရင်ကျင့်ငါမြအကျင့်ကျင့်နေတဲ့ပုဂ္ဂိုလ်များခြင်းလေဒါမဲ့ညာပူညာနဲ့အဝိလူတဲ့တူရင်ကျင့်တာပေါ့ဒီရိယပပ္ပရာတောင်နေတဲ့ဒီတော်နောင်တော်နှစ်ပါးအနှစ်90ရှိပြီလို့အကူကဧကတရိတူရင်ဆောက်ပြီးတဏီတော့ခါကျညီငယ်ယဟန်ကကြံပိုင်းလေးစွန့်စားပြီးရဲ့အကူစွန့်စားပြီးတဲ့အချိန်လာကအရှင်ပြကြံပိုင်းလေးသုံးဆောင်ပါအောင်ဘုရားဆိုတော့ဟိုကဧကတရိတူရင်ဆောက်ကြတော့မစားကောင်းပဲပေါ့နော်မှန်ပါရဲ့ဆရာငါကြီးငါတော်ပြီတဲ့ပြီးခံတော့သူတို့ဆိုတော့ညီကစဉ်းစားပြီးဧကတိတငတ်နောင်တော့ဧကတရိတူရင်ဆောက်ပြန်တူရဲ့အရှင်ဘုရားတဲ့အရှင်ဘုရားတော်ပြီလို့ဆိုတာကအရှင်ဘုရားဧကတရိဒူရင်စောက်တည်နေပါလားဘုရားလို့ဒီလိုပြန်လျှောက်တော့နောင်တော့ကငါညီတော်ပြင်ငါဒူရင်စောက်တည်သွားတယ်စောက်တည်နေရအရေးကြီးတော့မှာပဲလို့ညီကိုရင်းတော့နော်မှန်ပါရဲ့ဆရာငါဒူရင်စောက်တည်တာအရေးကြီးတော့မှာလို့ဆိုပြီးတော့သင်လူမဲ့ကြံငါပြန်ကပြန်ပြီးတော့ဒူရင်ဖြစ်ပြီးတော့ကြံအကတ်ခံပြီးတော့သုံးဆောင်ပြီးကမှမိမိဒူရင်မိမိပြန်စောက်တည်ပြီးတော့ညီကမသိချောင်အဲ့ဒါဧကတရိဒူရင်ဆောက်တီတာတောင်ပဲဘယ်စကားပူကြွမ်းဟုတ်ပါဘူးဘယ်လောက်သေးရွယ်ဒီကိုအရင်အချာတောင်မသိကြရဘူးတဲ့ဒီတော်ကောင်းတို့သဘောဆိုတော့ဒီတိုင်းသွားနော်မှန်ပါရဲ့ဆရာအကျေတန်ဒီကိုမညာပူညာမရဘဲနဲ့ထုတ်ပေါ်ပြောနေဘယ်လောက်ကိုရတဲ့အလူဆိုးနဲ့ဆိုလို့ရှိရင်ကောတိပတ်မိစ္ဆာဇီဝကျမ်းဂန်များပြထားတယ်ကောတိပတ်တဆိုတာထိတ်တန်းအကြဆုံးတော့မိစ္ဆာဇီဝဆိုတော့မတရားသောအသက်မွေးမှုတဲ့နော်မိမိရဲ့အာဇီဝဟိတုငဲ့တဲ့အနေအချင်းကျွာလူမောလူလူတစ်ဖက်သားကြီးရိုးစေလူတဲ့အနေနာမည်ကြီးလို့တဲ့လေအနေအချင်းမဟုတ်တမ်းရအနေအချင်းထုတ်ဖို့ပြောဆိုခဲ့သောကောတိပတ္တမိစ္ဆာဇီဝကောဤဒီမှာ